ကျမ်းစာစီစဉ်များကိုဖတ်ကြားပါမယ်ရှင်။စီစဉ်တိကြားရလာကြသောဓမ္မမိတ်ဆွေအပေါင်းများမှနမောတတသုံးခြင်းယုစုဖျားကြောရေအခမ်းအနာဖွင့်လက်ခြင်းစီစဉ်နှင့်ဝိတ္တတိမေဓမ္မလံဝိပဿနာအဖွဲ့များ၏ဥဆောင်နာယကမဟာတတ္တမဇောတိကတကဆရာသည်ဒေါက်တာစိုးလင်မှဓမ္မလံစကားဝိုင်း၏အဖွင့်အမှားစကားပြောကြားခြင်း အစီအစဉ်၃ဓမ္မလဲစကားဝိုင်းစတင်ခြင်းအစီအစဉ်၄ဓမ္မလဲစကားဝိုင်းခိတ္တယနာခြင်းအစီအစဉ်၅ဓမ္မလဲစကားဝိုင်းဒုတိယပိုင်းပြန်လည်စတင်ခြင်းနှင့်အစီအစဉ်၆ဓမ္မလဲစကားဝိုင်းညောင်းခြင်းနှင့်ဗုဒ္ဓသာသနာစိတ္တံတိတ္တုသုံးခြင်းရုပ်စုဖျားကြောရေအခမ်းအနာရုပ်သိမ်းခြင်းဖြစ်ပါတယ်ရှင်အခမ်းအနာအစီအစဉ်၁အရကြားရောက်လာကြသောဓမ္မမိတ်ဆွေအပေါင်းတို့မှ နမောတတသုံးခြင်းယုစုဖျားကြောရေအခမ်းအနာဖွင့်လေကြပါစို့ရှင်နမောတတဘေကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘေကဝါတောအရဟတောသမ္မာ သံဗုဒ္ဓတ္တနမောတတဘေကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအခမ်းအနားစီစဉ်နှစ်ရဝိတ္တိမေဓမ္မလံ
วิปัสสนาเพียรญาอิอุสาวนายกะมหาตัตถมะโสติกะตะจะเสียดีดาวตาซูเลมะธรรมะแลสกาวายอิอภิอมาสกาเปียวจาปิมิอเสสิญဖြစ်ပါပဲရှင်มหาตัตถมะโสติกะตะจะเสียดีดาวตาซูเลมะอภิอมาสกาเปียวจาปิบายังลีซาสวาภิปัญจาอัปปาเรရှင်ทีนี้ကျွန်တော်22ရက်ตะละဒီ2020မှာရန်ကုန်မှာဒီဓမ္မလမ်းစကားဝိုင်းလေးပေါ့နော်အဲကျွန်တော်တို့စတင်ပြီးတော့လုပ်ဖြစ်ပါဘူးအဲ့တော့ဒီဓမ္မလမ်းစကားဝိုင်းလေးကဘာအတွက်လုပ်ဆိုတော့အဲကျွန်တော်တို့ဒီဝိသုဒ္ဓိမဲ့ဓမ္မလမ်းဆိုတဲ့အဖွဲ့ခုရှိပါတယ်ကျွန်တော်တို့ဖွဲ့ထားတာပါဒီဖွဲ့ရာအဲကျွန်တော်တို့မြတ်စွာရွယ်ချက်လေးရှိပါဘာရွယ်ချက်လဲဆိုတော့ဒီမြတ်စွာဘုရားရဲ့တရားဒေသနာတွေကိုတမ္ပန်လူတွေလွယ်လွယ်ကူကူပေါ့နော်တိမြင်နားလည်းဟိုအတွက်အဲနောက်တစ်ခုကဒီအားတွေကိုလက်တွေ့ဘဝထဲမှာပေါ့နော်ကျင့်သုံးနိုင်အောင်ကိုလည်းသိမယ်ကျင့်လည်းကျင့်သုံးနိုင်ရမယ်ပေါ့နော်ဒီရွယ်ချက်ရဲ့နောက်တစ်ခုကအမွေကိုလက်ဆင့်ကမ်းနေတာဒီအသည့်တွေကိုကိုယ့်ရဲ့သားသမီးမြေမြစ်ပေါ့နော်ကိုယ့်ရဲ့နောင်လာနောက်သားတွေကိုလက်ဆင့်ကမ်းမှုအတွက်ရွယ်ချက်လေးနဲ့ဖွဲ့စည်းထားတဲ့အဖွဲ့လေးဖြစ်ပါတယ်။အဲ့တော့ဒီဓမ္မလမ်းစကားဝိုင်းလေးဆိုတာတမ္ပန်လူတွေတဲကိုဒီမြတ်စွာဘုရားရဲ့အသိပညာနဲ့ပတ်သက်တဲ့အသိတွေပေါ့နော်ဓမ္မတွေကိုကျွန်တော်စကားဝိုင်းလေးအတွင်နဲ့တမ္ပန်လူတွေယူလို့အောင်လွယ်တဲ့လွယ်အောင်ပေါ့နော်နောက်တစ်ခုကသူ့မြင်ကိုယ်မြင်လေးတွေဆိုတာရှိကြပါတယ်။အဲ့တော့ different angle ကနေပြီးတော့ different view ပေါ့နော်အဲ့လိုရှုထောင့်မျိုးစုံလေးကနေပြီးတော့တင်ပြဆွေးနွေးတဲ့အခါမှာတမ္ပန်တရားနာသလိုတမ္ပန်ပြောကြားသလိုမျိုးမဟုတ်ဘဲနဲ့ပေါ့နော်မိမိကိုယ်တိုင်လည်းပါဝင်ဆွေးနွေးခွင့်လေးတွေရလာမှာဖြစ်ပါတယ်မင်းမြန်ပြောဆိုဆွေးနွေးခွင့်လေးတွေဒီအတွက်ဒီဓမ္မလမ်းစကားဝိုင်းလေးကိုကျွန်တော်တို့အဖွဲ့အနေနဲ့ဥဆောင်ကျင်းပရခြင်းဖြစ်ပါတယ်အဲ့တော့ဒီကနေ့ပြောမဲ့စကားဝိုင်းလေးရဲ့ခေါင်းစဉ်လေးကတော့အတတ်ပညာနဲ့အသိပညာဆိုတာလေးပါတမန်အဖြစ်လဲဒီဟာလေးကကြားဘူးနေတာပါဒါပေမဲ့လဲဒါကိုကျွန်တော်တို့ခင်းတဲ့အညီပေါ့နော်ရှူဒေါန်တစ်ခုကနေပြီးတော့အင်္ဂလိပ်လိုလေးပြောမယ်ဆိုရင်တော့ smart living and wise thinking ဆိုတာနေရာထိုင်တာလဲ smart ဖြစ်ရမယ်စဉ်းစားတာတွေကလဲ wise ဖြစ်ရမယ်ဒါမှဘဝတစ်ခုကပြည့်စုံမယ်အဲ့တော့ကျွန်တော်တို့ smart living ဆိုတဲ့နေရာထိုင်တာ smart ဖြစ်ဖို့ကဘာလို့လဲအသက်ပညာလိုပါတယ်ကျွန်တော်တို့အသက်မွေးဝမ်းကြောင်းစာဝင့်နေရေးအတွက်ဒီအတတ်ပညာတွေနဲ့ပဲကျွန်တော်တို့ဘဝတစ်ခုကိုရည်တည်ရတာဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ကအဲ့ဒါကိုပဲဦးစားပေးတစ်ခုအနေနဲ့လုပ်ပြီးတော့ဘဝကိုဒါနဲ့ပဲအများအပြားအဆုံးသက်သွားကြတာများပါတယ်။အဲ့တော့ဗုဒ္ဓအဲကျွန်တော်မြတ်စွာဘုရားကိုငယ်စဉ်ကတည်းကရှစ်ခိုးနေပေနဲ့လေဒီမြတ်စွာဘုရားကဘာလို့သင်ကြားပေးလဲလို့ကျွန်တော်သိသိတာမဟုတ်ဘူး။ကိုယ်ဝေရာတစ်ခုအနေနဲ့ပဲထိုင်ရှစ်ခိုးခဲ့ကြတာအဲ့အလေးကိုကျွန်တော်တို့ကဒီအတတ်ပညာနဲ့အသိပညာမှာဒီအသိပညာထဲမှာဗုဒ္ဓစာပေကပေးတဲ့အသိပညာလောက်ပြည့်စုံတာမရှိဘူးဆိုတာလေးကိုလည်းတမ္ပန်ဘွာတဲ့ကိုကျွန်တော်ကထည့်ပေးချင်တာပါနှုတ်မရှိရင်ကျွန်တော်တို့ကမြတ်စွာဘုရားတရားတွေကိုကိုးကွယ်ရတဲ့ခုနေနဲ့ပဲသိနေပြီးတော့လက်တွေ့ဘွာထဲမှာတကယ်ကျင့်သုံးရမယ့်အသိတရားတွေလို့ကျွန်တော်တို့အဲ့လိုရှုထောင့်ကနေပြီးတော့မမြင်တတ်ပါဘူးကျွန်တော်တို့ကအဲ့တော့ကိုလူကြီးတွေမှမမြင်ရင်လူငယ်တွေကလည်းဘယ်မြင်မလဲကျွန်တော်တို့ကဒီအရာလေးတစ်ခုကိုဒါကြောင့်မလို့ဒီအသိပညာပိုင်းဆံရတွေဟာဗုဒ္ဓစာပေထဲမှာအပြည့်အစုံရှိနေတယ်ဒီစာပေရှုထောင့်ကနေပြီးတော့ဒီအသိပညာပိုင်းတွေကိုကျွန်တော်တို့ဓမ္မစကားဝိုင်းလေးအနေနဲ့ပေါ့နော်ရှုထောင့်တစ်ခုကနေတင်ပြသွားမှလည်းဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ကဒီ smart living ဖြစ်ဖို့ပေါ့နော် smart living ဆိုတာကအများအဖြစ်ကျွန်တော်ကဘာအတွက်လဲဆိုတော့ဒီလူဘဝစာဝင့်နေရေးအတွက်ရုန်းကန်ရတာပေါ့နော်အဲ့ဒီအတွက်အတက်ပညာလိုတယ်အဲ့တော့အတက်ပညာဒီစာဝင့်နေရေးအတွက်လုံရင်းနဲ့ဘာတွေဖြစ်လာတော့လောဘဒေါသမောဟတွေဖြစ်လာတာစာဝင့်နေရေးအတွက်ရှာဖွေရင်းနဲ့လောဘဒေါသမောဟတွေဖြစ်လာအဲ့ဒီလောဘဒေါသမောဟကိုကျွန်တော်ကမထိန်းနိုင်ဘူးကျွန်တော်ကအဲ့ဒီလောဘဒေါသမောဟကိုပဲအသိပညာနဲ့ထိန်းရမယ်လို့မသိဒီလောဘဒေါသမောဟကိုကျွန်တော်တို့ကပယ်ဖို့ပဲဆိုတာစဉ်းဆောင်မစဉ်းစားဘူးအဲ့တော့ကျွန်တော်တို့ကအသိပညာဆိုရင်ကျွန်တော်တို့အမြင်တစ်ခုကဘလို့ဖြစ်နေလဲဆိုတော့
โอซารีบารีผัดดาอติปัญญาปะเนาะ knowledge general knowledge แล้วลูกจีตุมารีส่งมาดาเราอติปัญญาฤไปเลยสุบิอติปัญญาโหเราไอ้หลอกนี้เวอยู่ซะแก่จ้ะเราอยู่ซะเลยอ่ะโหพุทธศาสนาโกกวยอ่ะทุกจะอยู่ซะนี่แหละไอ้นักคู่อ่ะล้วยนี่แหละอํานก็ดิพุทธเออบวชโหทุกจี้มั้ยส่วน2คู่เวရှိတယ်ไอ้เนาะบวชสัวบาแล้วတော့ဒီบวชฤก้องซ้าพุโลเลยเราสังเวณียีปี่เลยพุโลเลยสังเวณียีปี่เลยพุอ่ะบาตัดมะแลอัตตปัญญาโหตัดไอ้เนาะบวชอ่ะสังเวณียีปี่เลยอ่ะเนี่ย wealthy life ปะเนาะเราอ่ะดีอัตตปัญญาสัว knowledge for wealthy lifeကျွန်တော်ဘဝတွေချမ်းသာဖို့အေဂျင့်ဒီချမ်းသာဖို့အတွက်ကအတတ်ပညာလိုတယ်ချမ်းသာရုံနဲ့မပြီးသေးဘူးကျွန်တော်တို့ကဟုတ်လားဟိုအလွယ်အောင်ပြောရင်တရုတ်ပြည်နဲ့တရုတ်ကလည်းအခုချမ်းသာလာတယ်အမေရိကလည်းချမ်းသာပြီးသားဒါပေမဲ့ချမ်းသာပြီနဲ့သူတို့မှအားလုံးကလောဘဒေါသမောဟတွေရှိတော့ trade war ဖြစ်တယ်ပြဿနာတွေအများကြီးဖြစ်တယ်အဲ့ဒါကဘာဖြစ်လဲ peaceful life မရဘူးအဲ့တော့ wealthy life ရပြီနဲ့ peaceful life မရဘူးဒါက individual ကြည့်ရင်လည်းသိတာတယ်society ကျင့်လဲသိတာတယ်နိုင်ငံလိုက်ကျင့်လဲသိတာတယ်တကမ္ဘာလုံးခြုံကျင့်လဲဒါပဲလို့ကျွန်တော်တို့ကဒီလို conclusion ဆွဲလို့ရတယ်အဲ့တော့အတတ်ပညာကဘဝတွေကောင်းစားပေမဲ့လဲအသိပညာဆိုတဲ့လောဘဒေါသမောဟကိုထိန်းချုပ်နိုင်တဲ့အသိပညာမရှိရင် peaceful life ဆိုတဲ့ဘဝရဲ့ငြိမ်းအေးမှုတွေကဘယ်တော့မှရမှာမဟုတ်ပါဘူးကျွန်တော်တို့ကဒီနှစ်ခုကိုသဘောပေါက်အောင်မှာဖြစ်ပါတယ်အဲ့တော့အသိပညာဘာပေးနိုင်ရမှာလဲဆိုတော့ဘဝရဲ့ငြိမ်းအေးမှု peaceful life ကိုပေးနိုင်ရမယ်ကျွန်တော်တို့ကအဲ့တော့ဒီဘဝရဲ့ peaceful life ကိုပေးနိုင်မှုကဘာမှပေးနိုင်တာဆိုတော့လောဘဒေါသမောဟငြိမ်းမှာပဲပေးနိုင်တာအဲ့ကျွန်တော်တို့ကအဲ့တော့လောဘဒေါသမောဟငြိမ်းမှုကဘယ်အသိပညာမှာလိုက်ရှာဘယ်ထဲမှာတက္ကပံလုံးလိုက်ရှာဘယ်ထဲမှာပဲသွားတွေ့ရမှာလဲဆိုတော့ဗုဒ္ဓစာပေမှာပဲသွားတွေ့ရမှာကျွန်တော်ကဒီလို conclusion နဲ့မဆွဲတတ်ခဲ့ကြဘူးဒီလိုအဲ့တော့ခေါင်းစဉ်လေးပေးထားတာကကျွန်တော်ကအတတ်ပညာနဲ့အသိပညာဆိုပေနဲ့လေအဲကျွန်တော်တို့နောက်ွယ်ကနေပြီးတော့เนาะဘဝနဲ့ထင်မှတ်အောင် smart living နဲ့ wise thinking ဆိုတော့တော်တော်လေးယူလို့ရတော့တယ်လွယ်သွားတယ်ကျွန်တော်တို့ကအဲ့တော့ smart living ဖြစ်ဖို့ကအတတ်ပညာရလို့တယ်ဒီအတတ်ပညာကြောင့်ကျွန်တော်ဘာဖြစ်မလဲဘဝတွေချမ်းသာမယ်အဲ့ဒါကိုကျွန်တော်အနေချမ်းသာလို့ခေါ်တယ်အနေချမ်းသာတစ်လုံးပေးလိုက်မယ်အနေချမ်းသာချမ်းသာအဲ့တော့နောက်တစ်ခုကဒီပစ္စည်းဥစ္စာပြည့်စုံတဲ့ကျွန်တော်ကမပြီးသေးဘူးဘဝတွေငြိမ်းအေးဖို့လဲလိုတယ်အေးချမ်းဖို့လဲလိုတယ်အဲ့အတွက် peaceful life လိုတယ်အဲ့အတွက်ဘာလို့လဲအသိပညာလိုတယ်အဲ့အသိပညာကဘာပေးမလဲအသိချမ်းသာပေးမယ်အဲ့တော့ကျွန်တော်တို့ကအနေချမ်းသာနဲ့အသိချမ်းသာအဲ့မှာဘဝတစ်ခုကပြည့်စုံတာချမ်းသာတယ်လို့ပြောလို့ရှိရင်ကျွန်တော်ကပတ်စံချမ်းသာတာကိုပဲစိတ်ကနေရောက်ရောက်နေတယ်အဲကျွန်တော်ကဒီတစ်ခုတည်းပဲသွားသွားစဉ်းစားတယ်အဲ့တော့အနေလဲချမ်းသာရမယ်အသိလဲချမ်းသာရမယ်ဒါမှမဟုတ်ကျွန်တော်တို့ဖြစ်နေတာကကျွန်တော်နိုင်ငံမှာလဲအနေလဲဆင်းရဲတယ်အသိလဲဆင်းရဲတယ်ဒီပြဿနာရှိတယ်အဲ့တော့မြတ်စွာဘုရားကဟုတ်လားအနေဆင်းရဲအသိဆင်းရဲနှစ်ခုသလုံးကိုပဲဗုဒ္ဓစာပေမှာပေါ့နော်အဲဒီဟာတွေကိုဘယ်လိုဖြေရှင်းရမလဲဘယ်အသိတွေရရင်ဘယ်လိုအေးချမ်းမယ်ဆိုတာအပြည့်စုံတင်ပြခဲ့တယ်ဒါပေမဲ့ကျွန်တော်ကစကားဝိုင်းမဟုတ်တဲ့အတွက်တရားကြီးလို့ဖြစ်နေဘုံအရဲကိုမရောက်နိုင်ခဲ့ဘူးဒါကြောင့်မလို့အခုဒီကနေ့ခေါင်းစဉ်လေးနဲ့အဲဒီကျွန်တော်တို့ဝိုင်းဝန်းပြီးတော့ဒီ panelist တွေကနေပြီးတော့ဒီ shoot down တွေကနေပြီးတော့ကို့အမြင်တစ်ခုစီကနေအဲဆွေးနွေးတင်ပြသွားကြမှာဖြစ်ပါတယ်ပြည်သက်ဘက်ကလည်းဒီ survey လေးတွေပေးထားပါတယ်မိမိပါဝင်ဆွေးနွေးခြင်းနဲ့ question and answer Q&A လေးတွေလည်းမေးခြင်းနဲ့လည်းမေးလို့ရတယ်ကို့အမြင်လေးလည်းဒုတိယပိုင်းမှာပါဝင်ဆွေးနွေးလို့ရပါတယ်အဲ့တော့မေးခွန်းလေးတွေမေးထားတာကိုလည်းမေးနိုင်ပါတယ် survey လေးတွေပေးထားလို့နော်အဲ့တော့အားလုံးကျေးဇူးတင်ပါတယ်အဲ့တော့ panelist တွေကနေပြီးတော့ဒါဒီစကားဝိုင်းလေးမှာဝိုင်းဝန်းပြီးတော့အမြင် shoot down အမျိုးမျိုးကနေတင်ပြတာလေးတွေကိုဟလာဒီစတဲ့ပြောနားဆင်ကြပါလို့ပြောကြရင်လည်းကျေးဇူးဆက်လက်ပြီးတော့အဲဒီစကားဝိုင်းလေးကိုဆက်လက်ကျင်းပပြန်ပါဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာသာဓုသာဓုသာဓုဓမ္မလန်းစကားဝိုင်းဤအဓိကအနှစ်သာရအချက်များကိုရှင်းလင်းပြောကြားပေးပါသောမဟာတတ္တမဇောတိကတစဆရာကြီးဒေါက်တာစိုးလွင်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍အစီအစဉ်3ရဓမ္မလန်းစကားဝိုင်းစတင်ပြီဖြစ်ပါတယ်ရှင်ဓမ္မလန်းစကားဝိုင်းအားဥဆောင်၍ဆွေးနွေးပေးပါရန်ဆရာမကြီးဒေါ်ဆန်းဆန်းလာအားလေးမြတ်စွာဖိတ်ကြားအပ်ပါတယ်ရှင်ကျေးဇူးရှင်ဆရာကြီးနဲ့တကောကျမတို့ပန်နမန်ပါများကြားရောက်လာကြတယ်ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ရှင်
ကျမကတော့လောကီမှာဆိုလို့ရှိရင် business consultant ဆိုတဲ့ကုမ္ပဏီတွေကိုအကြံပေးတာနဲ့ corporate trainer တူရောက်ဖြစ်ခဲ့မယ်ဒီနေ့ပြစ်ဆုံးပါမှာတော့ဓမ္မဝမ်ဓမ္မလန်စကားဝိုင်းလေးမှာကျမက moderator တူအနေနဲ့ပါဝင်ဆောင်ရွက်ပေးမှာဖြစ်ပါတယ်ရှင်ကျမက moderator အနေနဲ့ပထမဆုံးဒီဓမ္မလန်စကားဝိုင်းကိုအဖွင့်လေးမှာနှစ်ပိုင်းလေးနဲ့ဖွင့်ပေးပါရစေရှင် ပထမတစ်ပိုင်းကတော့ panelist များအားလုံးနဲ့မိတ်ဆက်ပေးခြင်းဖြစ်ပါတယ်။ဒုတိယတစ်ပိုင်းကတော့ဒီဓမ္မလန်စကားဝိုင်းကိုကြွားရောက်လာကြတဲ့သူတွေအတွက်ဘယ်လိုအကျိုးရှိမလဲဆိုတာကိုကျမတို့ဘဝနဲ့ထင်ဟပ်ပြီး intro လေးတွေနဲ့ဖွင့်ပေးပါရစေရှင်။အနာမအနေနဲ့ပနယ်များဟိုမိတ်ဆက်ပေးရမယ်ဆိုရင်ဝဲဘက်အလယ်စင်တာမှာရှိတာကကျမတို့အားလုံးကို ဘုရားရဲ့အသိပညာကိုရှင်းရှင်းလင်းလင်းကွက်ကွက်ကွင်းကွင်းဘဝနဲ့ရှင်ပြီးသိအောင်ညွှန်ပြပြောပြပေးတယ်။ကျေးဇူးရှင်ဆရာကြီးဝိတ္တုဒိမေဓမ္မလန်အဖွဲ့များဝိပဿနာအဖွဲ့များအားလုံးရဲ့ဦးဆောင်နာယကဆရာကြီးဖြစ်တဲ့မဟာတတ္တမဇောတိကတ္တဆရာကြီးဒေါက်တာဦးစိုးနှင်းဖြစ်ပါတယ်ရှင်။ဆရာကြီးရဲ့ညာဘက်မှာတော့ ရန်ကုန်ဝိတ္တုဒိမေဓမ္မလန်ရဲ့နာယကတူဖြစ်တဲ့ဘုံမှုချုပ်ဇင်ရောဖြစ်ပါတယ်။ဘုံမှုချုပ်ဇင်ရောဒီလေဒီဓမ္မလန်စကားဝိုင်းမှာသူ့ဘဝရဲ့အတွေ့အကြုံရေလိလာကြင့်ကြံခဲ့တဲ့အနှစ်များကိုအခြေခံပြီးတော့လောကနဲ့ဓမ္မကိုချိတ်ဆက်ပြီးအသိပညာတွေကိုအများကြီးဖြန့်ဝေရသမျှအချိန်တွင်းမှာဖြန့်ဝေပြီးတော့မှာဖြစ်ပါတယ်ရှင်။ ဟိုကျုပ်ရဲ့ညာဘက်မှာရှိတာကတော့ကျမတို့ရဲ့ရင်တန်းအားလုံးတနည်းပြောရင်ကြီးသူတွေရဲ့အသေးနှလုံးကိုစုပ်ကိုင်နိုင်တဲ့အားလုံးချစ်ခင်လေးစားရတဲ့စာရေးဆရာမကြီးဂျူးလို့ပဲပြောပါရစေ။ဆရာရဲ့မိတ်ဆွေဒေါက်တာတင်တင်ဝင်းဖြစ်ပါတယ်။အမျိုးသားစာပေစုရတဲ့အတွက်ကြောင့်ဆရာမကြီးနဲ့ဆွေးနွေးခွင့်ရတဲ့ဒီနေ့တစ်နေ့လေးရလေတကယ်ကိုအကျိုးများစေရပါမယ်လို့ကျမပြောချင်ပါတယ်ရှင်။ဆရ
the malan without the met the malan yet. A tongue it ali, yo yazi, no? You said the lilu, Tinsaviazi. That we met a tadang maybe met, Jinyaming Yavu. The yadamaye, nemale, alungo, hati ao, alungo, saywing out, horning the loo, logging male, business consultingo. Mindful coach and in it, Usau Nido, Utintong Chiparation. Utintong, yeah, wherever my she did, Nimaliaro. Siama, the Upshipare, Tedambia Siama, the Upshit the Lu, Tadanan Patainle, a Peter Marie, Thompson, Amanavare, Dahabian, Mimi Tati in Yahoo, a Miaho, Mimi Tita Lu, Tisich in a treasure. Yango, the Malam in Yahi, a prayer. A 20 moon in Nevo, they get organized in Nevo. Tomorrow, Jim Barret, the Albert Rima, a simple be Chomo, a Leani Bro, facilitated Alu, a mere Nibi, Siamal, Do, Chuma, E. Chibarishin. A little intro in eh? Benemma, Mamiao, Mesa be there now, ma. Comes in Livu. Siaro, a miai, the Malan, where you a jet, Sian Halunda, Oquala, you a jet, oh. The demand lens the cow, why yet? Netarawa, Yovidava. Tell me, Jamagaro, see why you think to your Siamat Elchidejo. See who it is, Kama, Jamaru, Rota to cool waging. Orandi, Gurandi, Malujin, Lashin. A good the demand lens the cowwayan, Vidole, Jamaru, Amakanje, a peep you are me. These are cowwindy. What am I she did? Jumping at him, ma. Mimi, my she did a chain of baby. Let the yard it. The mom makes it. Then mom must turn it. But what the shout long people are in Malamaga. Now more tiba. A joe she named it. Then mom is turning it. Saga wine leaves about me. Yogi doe. Jamarua, Sayaga. Go go one and ten had a little chessy in a dredge out. Go go go. A bozia. Supermental money. But that had a little the botavi. Jamaruia boago. Bozia. The chelly chichi jayama. Jamaru boama. ตะกะโตอดีตเยเวดิเนาะดาอินจิเนียร์รู้เสียวนรู้ซาทะพิอะตับปัญญาดิเวดิโหจมารุตะเกอะอะเรดาเปลี่ยนลุกงานวินวินเลยจมารุอตุ่ยอจုံนี่ชิเกบะ
Dah macam cium lagi. Alun ni beli dua balai. Cemaru ye atap ni nyalu be. Loka ye atap ni nyalu. Cemaru lelar eh siul eh. Lain never ends. Adi dua dua cemaru cuci ini. Cemaru ye wealthy life. So semua atap ni nyalu. Bolu beli knowledge for wealthy life tu. Aku negatif apa be ni dah. Yang ni dah lu susah basuh. Yang ini tuh. No, mesti tuh. Tapi oh yang ni jahil lah. Tapi oh yang ni jahil lah. Jadi orang ni jadi lah. Jemaru dahusah. Jangan macam ni dah, ni jambi, ni jambi. Jadi tinggi ni, china set, no, ati china liu. Jadi pancing ni jadi lah sih. Tapi ini baru. Ayuh dia jemaru balu am nasi. Sosoa tinggi biola, china leca. Sesi yang mudi jual. Di hari itu melom yang cium lah sih. Elom melom yang dia buat liu. Jemaru peaceful life liu kau bah. Dan ini biar ini, tetapi wah, alu ini itu cintu yang mana yang masih. Hari cuma mesuji, cuma yang ini sih cuma le, cuma cuma ini sih cina, cuma lu belum ni apa tu? Di sekarang ini leka, atap biniau, dan ini biar ini loka apa? Ati biniau biar ini, udah ye biniau kita tu cak, cuma apa? Loka katat, cuma katat mungkin. Loka ni cuma kisah ini, jeku cakap la jadi cuma mesuji ni leka. Jemaah Mesir ini ada sen, pepcamai, tule alun dua, peaceful life ya awam. Hari panelis ni aga, tule ye tule jemili ni, no, shootout tak kusia, jembar gua mami. Hilo jembar le shootout ni le, nausu siap jawab le, jeman je, juga je jenye, buka jenya, alun gua, uti gua le, ati jenya, uti gua me, cakli ni me. Jembar suini tu mami, kita dua jau, pertama azu. Jemaru dekat deh, jemaru demal nama le, bujuk bujuk lu kau ni deh, kau senyoi, tadi mido, sunyi bila. Okay, jadi demal esya ma. Siapa dah gua, di sunyi bila utai ulah deh, demal mesu mia alu, menglawak mia. Jenawa ro di segawai ma, segawai ya udi je, demal segawai ya udi je, siapa ya pun ma sega, joja je ya. Dan siu ti sura biasa ni semua lini ni mahu biro suni mah pibar. Biasa ni semua aluha jenaruh dua adi binya pibar. Adi binya ni biasa tu sura tungsa dapat mah biasa ni alu bi betul mah mesti wau kmiya nai me pibar. Biasa ni tengah yasi de adi binya riu jenaruh tenyu siwu bi koma le. Wise thinking, adi binyane pihzumbu, jovan atoya ma pihpare. Eri lo, jovan atoya ma janaroa smart living pihma pihpare. Aro dini kema janaro yowetu pisiri dote de, ni binyari simyezoa tongsuejarane smart living lo konai ma wila. Eri smart living sore yari yao, chana dukari janaro yashi waila. Surat mereka, mereka aje ni lili, pilih ni bale. Ubi mah biawa ye, jenuh nengah mah, phone ni, handphone ni, mian ini, tungsa gini yalah. Yalah rane niwe, sahdenya re, tengarori, ledung eri dua, nausye mian ini pilih bale. Phone lonjo tungsa lu, jama ini tiga itari le, siwar. Phone o, atung biu bi, yazwe mu mian zwa, junon yarau le. Tuin bini ama cepat. Dari aro ni bini aye side effective cepat. Aro dilupi ara ha jenaruh ha white thinking suru sura. Adi bini ma biasa ne dua smart living sura ane dah dekuh maya si gawau. Aro piasa ye semua cepat. Adai si gu ti sura piasa ye. Wajah serana tambah dua sura kau nema pada serana dia tersengaba. Itu ya dapat kita bosan di madinya dah sura segala ini sunyi bima pada. Payah sehingga tu kurang le cintau ne dapat tahu karya le lainlah sebab le. Ini guna aro sahwe sahre kama yuaja si le adain si ule tiri. Yang ye luar eh, saat awam malah senyene sura, kong
ကုံတော်ပဲဖြစ်ပါတယ်။ဘာမှခကြုတ်ဆရာတော်ဖျားကြီးကတော့အတန်းရှိကိုတည်တယ်ဆိုတာပညာရကိုကျင့်တရားဒါကိုသင်ကြားပြီးတော့ကျင့်သုံးရမယ်လို့မိကြားခဲ့ပါတယ်။ဝိတုဒ္ဒယံဆရာတော်ဖျားကြီးကတော့ဣတိစာဝေအမေမေကိုဆိုတဲ့အစရှိတဲ့လင်္ကာလေးဆက်ဆိုပြီးအတန်းရှိတည်အောင်ညွှန်ကြားပေးခဲ့ပါတယ်။ယဟန်တန်ဃာတော်တွေအတွက်ညွှန်ကြားတယ်ဆိုပေမဲ့ကျွန်တော်တို့ ဖျားရဲ့သာသမီတွေဖြစ်တဲ့ကျွန်တော်တို့တွေတွေကလည်းလိုက်နာကျင့်သုံးရမှာဖြစ်ပါတယ်။အစားတောက်စားတဲ့အခါမှာသင်္နာကိုဝယ်စားမယ်မသင်္နာကိုမစားဘူး။သင်္တလောက်ပဲစားမယ်အလွန်ကြုံမစားဘူး။စားချိန်တန်မှစားမယ်တဆုဆုနဲ့စားမနေဘူးဆိုတာအတိုင်းရှိကိုသိတာဖြစ်ပါတယ်။အဲ့တော့အတိုင်းရှိကိုကျွန်တော်တို့မသိရင်ဘာဖြစ်မှာလဲ။အစားတောက်ကနေပြီး ကျွန်တော်တို့အစာရင်ယောဂစီဂျိုယောဂပေရိုယောဂတွေရရှိလာမှာဖြစ်ပါတယ်ဝေကြီးတွေကုန်ကြမယ်မိသားစုတွေစိတ်ဆင်းရဲမယ်လူမှုဒုက္ခအဖုံပုံနဲ့တွေ့ကြရမှာဖြစ်ပါတယ်ဒါအတိုင်းရှိကိုမသိတဲ့အကျိုးတရားပါပဲအဲ့တော့ယောဂတွေရဲ့မူလဟာအစာနဲ့ဥလံစာရင်နဲ့ဥလံကြောင်းကအစတယ်ဆိုတဲ့ဟာကိုလည်းဆေးပညာရှင်များဖော်ထုတ်နေပါပြီဘုရားရှင်ကတော့လွန်ခဲ့တဲ့ နှစ်ပေါင်း2500ကျော်တည်းကတိရှိပြီးအတိုင်းရှိကိုတီးဖို့ညွှန်ကြားခဲ့ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေကဒီဘဝမှာစားဝတ်နေရေးအတွက်ပေါ့စီးပွားရှာကြပါတယ်စီးပွားရှာတဲ့အခါမှာကျွန်တော်တို့ကချမ်းသာဖို့ကိုချမ်းသာဖို့ဆိုပြီးတော့မှစီးပွားရှာတယ်လို့ယူဆကြပါတယ်အမှန်မှန်ကတော့ကျွန်တော်တို့တွေဟာအစာမစားရရင်ဆင်းရဲမယ် ဝိမုယယံဆင်းရဲမယ်လုံလုံခြုံခြုံနဲ့ပြည့်စုံစွာမနေရဘူးဆိုရင်ဆင်းရဲမယ်ဒီဆင်းရဲတွေကိုဖြည့်ဖို့အတွက်ကျွန်တော်တို့ကစီးပွားရှာရတာဖြစ်ပါတယ်အဲ့တော့စီးပွားရှာရင်လည်းဘာတွေဖြစ်လာလဲစီးပွားရှာရင်လည်းလောဘတွေဖြစ်လာတယ်အစဉ်ပြေတဲ့အခါလောဘတွေဖြစ်လာတာပေါ့ခင်ဗျာအစဉ်မပြေဘူးဆိုလို့ရှိရင်ဒေါသတွေဖြစ်လာတယ်အဲ့တော့လောဘဒေါသဖြစ်တိုင်းမှာလည်းမောဟကတွဲပြီးပါနေတာဖ
ဒါဝိုက်သင်ကင်းလည်းမရှိဘူးစမတ်လီဗင်းလည်းမဖြစ်ပါဘူးအဲ့တော့ဝိုက်သင်ကင်းဖြစ်ဖို့အတွက်အတိုင်းရှိကိုသိပြီဆိုလို့ရှိရင်ကိုပြောတဲ့နှလောက်ပြောမယ်ကိုစဉ်းစားတဲ့နှလောက်စဉ်းစားမယ်ကိုရှာတဲ့နှလောက်ရှာမယ်ကိုသုံးတဲ့နှလောက်ပဲသုံးမယ်ကိုနားတဲ့ရင်နားမယ်ဆိုတဲ့ဟာစီးပွားရှာတဲ့နေရာမှာစမတ်လီဗင်းပဲဖြစ်ပါတယ်ဝိယေးလေးနေကို ဖြစ်ဆွဲပြီးတော့ပြောရရင်ကျွန်တော်တို့အဝတ်ဝတ်တဲ့အခါမှာကိုယ့်အကိုယ်ချုပ်တယ်ဆိုရင်အပေါ်လိုမရှိကွက်တီလေးဝဲမှတင်နေတယ်လှပပါတယ်အဲ့တော့ဝိယေးမှာလည်းကျွန်တော်တို့ကအတိုင်းရှိကိုသိပြီးဝတ်ဖို့လိုပါတယ်နောက်တိုင်းနိုင်ငံများရဲ့ research လုပ်ချက်အရာတော့အဝတ်ပြီးတော့တည်းမှာရှိနေတဲ့20ရာခိုင်နှုန်းပဲလူသားတွေကသုံးကြတယ်လို့ဆိုပါတယ်နေရေးမှာလည်း ပြားရှင်ဟောကြားခဲ့တာလေးရှိပါတယ်အဲ့ဒါကတော့ယဟန်နေကိုတူဦးတဲ့မကပဲနဲ့ဒီနေဖို့အတွက်အကြောင်းကိုကြီးမားစွာအလှူခံပြီးမဆောက်ရအောင်ကြီးမားစွာအလှူခံဆောက်ရင်ဒကာတွေရဲ့တရာတရားပျက်စီးမယ်ငွေကြီးဆုံးရှုံးမယ်လို့ဆိုပါတယ်အဲ့တော့ဒီကုန်းကျုပ်အနေနဲ့ပြောရရင်တော့ကျွန်တော်တို့ကအတိုင်းရှိသိဆိုတဲ့ပညာကိုသုံးဆွဲပြီးတော့မှ လူမှုရေးစီးပွားရေးပညာရေးကျမ်းမာရေးတွေမှာအပေါ်လိုမရှိကွက်တိသုံးဆွဲနိုင်ရင်ကျွန်တော်တို့ဘဝတွေဟာတာယာယုံမှန်အမကပဲနဲ့တန်တရားရဲ့လွတ်လန်းနိဗ္ဗာန်လန်းအထိရှောင်လန်းနိုင်မှာဖြစ်ပါတယ်လို့တင်ပြရင်းဒီကုန်းချုပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တက်ရောက်လာချောက်ရောက်လာကြတယ်ဓမ္မမိတ်ဆွေများတို့အတိုင်းရှိကိုသိဆိုတဲ့ခေါင်းစဉ်လေးနဲ့ ဆွေးနွေးပေးတဲ့ဘုเจ้าကိုကျေးဇူးအထူးတင်ပါတယ်ဘုเจ้าဆွေးနွေးတာလေးကိုဒီဘက်ကဗုဒ္ဓရဲ့ပညာလေးနဲ့ကျမတို့ထပ်မှန်ပြီးတော့အိုကောင်းတဲ့ကောင်းအောင်လေးဆက်ဆက်ကြည့်ကြရအောင်ပေါ့နော်အတိုင်းရှိကိုသိဆိုတာဆရာဟောခဲ့တာပါအစ်င့်ကျမကပြန်လည်းမျှဝေတဲ့သဘောပါပို့ပြီးလွယ်ကူရှင်းလင်းအောင်ပြောရင်အတိုင်းအရှိဆိုသိတယ်ဆိုတာအပေါ်လိုမရှိဘူးပို့တယ်ဆိုတာနော်
ကိုလူချင်းနေတဲ့မြလောဘတွေဖြစ်နေမှာခုနစာဖို့နေရွတ်ရှားကြတယ်ရှာရင်ရှာရင်နဲ့ဘုရုပ်ပြောတယ်လောဘဆိုတာလူချင်းတာထက်ကိုပို့ပြီးလူချင်းနဲ့နေတဲ့လောဘပါဟာနော်အဲ့ဒီတော့အပိုဆိုတာကိုယ့်ကိုလောဘဖြစ်စေတာပါအလိုဆိုတာကဒေါသကိုဖြစ်စေတာပါအဲ့ဒီတော့ကျမတို့ကအတိုင်းရှိဖို့မသိရင်ပို့ရင်လောဘလူရင်ဒေါသအဲ့ဒီဟာကိုမသိခြင်းကမောဟအဲ့တော့ဗုဒ္ဓကအလောဘအဒေါသအမောဟထို့ကြောင့်ဘုဇုတ်ကဓမ္မမိတ်ဆွေများကိုအတိုင်းအရှိလေးကိုပြီးရင်အလောဘအဒေါသအမောဟဖြစ်တဲ့အဲ့ဒါကိုအခြေခံပြီးတော့အကျိုးရလက်အကြောင်းတရားကိုအခြေခံတဲ့အကျိုးရလက်ကတော့စဉ္ယခတ်သိငြင်းစေတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတာပါဆရာကထမှန်ဖြည့်စွမ်းပါမယ်ဟောဈေးဝယ်ရင်ပိုတာကြိုက်လားလိုတာကြိုက်လားတကယ်ဟိုစကလုံးကြီးလို့ကျွန်တော်တို့က apply မလုပ်တတ်တော့လीစကလုံးနဲ့ဆိုမျောလိုက်နေကြီးကျယ်နေဈေးဝယ်ကြီးလူတွေဘာတောင်းကြလဲသိလားအကြိုက်လဲလူအပိုးကြိုက်တယ်အဲ့ဒါကအတိုင်းရှိမသိတော့လောဘပါသွားရင်အလေးခွင့်ရင်ကြိုက်လားအမှလည်းကြောက်မကြိုက်ဘူးလေသူအလိုလိုကြိုက်တယ်အဲ့တော့ဘာကိုမသိတာလဲဘာအတိုင်းရှိတယ်ဈေးဝယ်အပိုးလုံးမရှိအောင်ဘာလုပ်ရမှာအခုမဆရာမကြီးလက်တွေ့ပြနေတယ်ဟုတ်ပါပြီကျေးဇူးတင်ပါတယ်ဆက်လက်ပြီးကိုတင်ထွန်းဦးက mindful coach ဖြစ်တဲ့အတွက်ကြောင့်နော်ဓမ္မမိတ်ဆွေများကို mindful coach mindful အကြောင်းလေးကိုရှင်းလင်းပြောပြပြီးတော့မျှဝေသွားမှာမရှင်ကိုထွန်းနဲ့ကိုတင်ထွန်းဆွေးနွေးပြပါရှင်ကြောက်ရွံ့လာကြတော့ဆရာကြီးနဲ့တကွာ panelist ဆရာဆရာမများဒုံကြီးရှိလူကြီးမင်းများအားလုံးမင်္ဂလာပါတတိပဋ္ဌာန်ပါခင်ဗျာခုနဆရာမကြီးပြောသွားတယ်လို့ပဲဒီထဲမှာတော့ကျွန်တော်အသက်အငယ်ဆုံးဖြစ်ပါတယ်အဲသို့တော်လည်းဟိုပညာမငယ်ဘူးဆိုတာထက်လေးလာသင်ယူနေရသေးပါလို့ပဲကျွန်တော်ဝန်ခံပါရစေ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နေ့စဉ်တွေ့ရသမျှလူဘဝပတ်ဝန်းကျင်မှာသင်ယူလေးလာမှုနဲ့ကမဆုံးပါဘူး။သင်ယူလေးလာတယ်ဆိုတာသင်တန်းတွေတက်မှအကြောင်းနေသွားမှရလို့မဟုတ်ဘူး။ကိုယ့်ရဲ့မြင်နေကြားနေနမ်းနေစားနေထိနေတွေးနေတဲ့ဒီပတ်ဝန်းကျင်မှာဘဝအတွက်အသုံးတည့်မဲ့ဟာဘာတွေလေးလာသင်ယူလို့ရမလဲဆိုတဲ့ဟာနဲ့စဉ်ဆက်မပြတ်လေးလာသင်ယူရမှာဖြစ်ပါတယ်။အဲ့ဆရာမကြီးပြောသွားတဲ့ထဲမှာ insurance ဒီအမခံလိုချင်သလားဆိုတဲ့ဟာတစ်ခုကအဲကျွန်တော်ရဲ့ဒီနေ့အဖို့ရင်ထဲကိုတိုက်ရိုက်ဝင်လာပါတယ်အဲပြီးခဲ့တဲ့ရက်ပိုင်းမှာပဲမန္တလေးမှာအဲကျွန်တော်တို့မီးလောင်မှုကြီးဖြစ်ပါတယ်အဲကျွန်တော်ဘဝဟာလည်းမီးလောင်မှုတွေမှာကြုံတွေ့ခဲ့ရဘူးတဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကိုချင်းစားတယ်အဲကျွန်တော်မင်္ဂလာဆေးမှာဈေးရောက်ပါတယ်2010ခုနှစ်မေလ24ရက်နေ့နနက်8:15ကနေပြီးတော့လောင်ကျွမ်းတဲ့မီးဟာနောက်ရက်မနေ့မှမှပြီးတယ်ကဘာမှာတတိယအကြဆုံးမီးအဖြစ်စုတသိရရှိခဲ့ပါတယ်အဲ့ဒီမှာအဲကျွန်တော်တို့လော်ကီမှာ wealthy life ဆိုပြီးတော့ရုံးကန်ရှာဖွေထွက်ရတဲ့အရာတွေအားလုံးဟာအဲ့ဒီတစ်ချိန်တည်းမှာပဲပြပုံအဖြစ်ဖြစ်သွားပါတယ်အဲ့ဒီမှာကျွန်တော်ခေါင်းထဲကိုပထမဦးဆုံးဝင်လာတဲ့အသည့်ရတော့ရတာတွေကုန်သွားပြီအဲ့တော့ပြန်ရှာရမယ်အဲ့အချိန်ကျွန်တော်မှသားလေးတယောက်ရှိပါတယ်အဲအဲ့မှာပြောရမယ်ဆိုရင်တော့ဘဝကြီးဟာကျွေးပတ်လေဝိုင်းပြီးတော့လမ်းဘေးမှာဈေးပြန်ထွက်ရတဲ့အခြေအနေကိုရောက်ရှိခဲ့ပါတယ်အဲ့ရဲ့နှစ်လမှာပဲအဲကျွန်တော်တို့ရဲ့ဒုတိယရင်သွေးကျွန်တော်တို့လူလောကကိုမခေါ်လာနိုင်ဘဲနဲ့အဲ့မှာတင်အမိခင်ရဲ့ဘိုက်ထဲမှာပဲအသက်ဆုံးရှုံးသွားခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်တို့3နှစ်လောက်အကျွေးဆပ်ဖို့တွေလုပ်ပြီးတော့ကြိုးပမ်းကြတယ်ကြိုးပမ်းကြရင်2000နဲ့အဲကျွန်တော်တို့16ခုနှစ် January အဲ2000ဟိုမှာအဲ2000 January 6ရက်နေ့မှာပဲအဲကျွန်တော်တို့ဒုတိယအကြိမ်မိဘကိုထပ်တင်ခဲ့ပါတယ်အဲ့လိုဖြစ်တဲ့အခါမှာကျွန်တော်ရဲ့စိတ်ထဲမှာဘာပူပြီးတော့ဖြစ်လာသလဲဆိုလို့ရှိရင်ငါဒီတိုင်းဆက်နေလို့တော့မရတော့ဘူးနှစ်ကြိမ်တိုင်တိုင်ဖြစ်ပြီဆိုတော့မဖြစ်ဖြစ်တဲ့နည်းနဲ့လုံရတော့မယ်ဆိုပြီးတော့အဲ့ဒီမှာအားကုန်ထုတ်ပြီးတော့လောကကောင်းစားရေးအတွက်လုပ်ပါတယ်သို့တော်လည်းအပေါက်လန်းမတည့်လို့ရှိရင်ဘယ်ဟာမှအဆင်မပြေဘူးအဲ့ဒီမှာတင်ယူမှုဆိုတာကိုကျွန်တော်စတင်ပြီးတော့လုပ်ပါတယ်ဝ
wealthy life ကိုသွားဖို့အတွက်သင်တန်းပေါင်းစုံတက်တယ်နေရာပေါင်းစုံကိုသွားတယ်တွေ့သမျှဆရာထိတ်တန်းဆရာတွေစီကိုကျွန်တော်အရောက်အောင်သွားခဲ့တယ်အဲ့လိုသွားပြီးလေ့လာခဲ့ပြီးမြဲသူနဲ့ရှင်တွဲပြီးပါလာတဲ့ side effect ကစိတ်နှလုံးမငြိမ်းချမ်းခြင်းဆိုတာဖြစ်လာပါတယ်ဘလို့ပဲစူးစားစူးစားဆေးတောက်လို့ရှိရင်အကိုက်အခဲတော့ပြောင်းမယ်ကြောက်ကတ်တို့အသေးတို့ကိုသွားထိမယ်နှာစည်းလို့ဗန်ဘီတွန်တောက်လို့ရှိရင်နှာစည်းတာပျောက်ပြီးမြဲအိတ်ငိုက်ခြင်းဆိုတဲ့ side effect တော့ရှိတယ်โทนี้ดูซาเวล็อกกี้เวลธีไลฟ์ကိုကြိုးစားတဲ့အခါမှာကျွန်တော်တို့မှာပြန်လဲဆုံးရှုံးရတော့မလားဆိုတော့တောကပူပန်ခြင်းဆိုတာကိုအဲကျွန်တော်တို့တွေ့ကြုံခဲ့ရပါတယ်အဲ့ဒီမှာအကောင်းဆုံးသောကြွယ်ဝချမ်းသာမှုဟိုဘယ်လိုရှာလို့ရမလဲလို့လေ့လာတဲ့အခါမှာကျွန်တော်စကလုံးတစ်လုံးကိုသွားတွေ့ပါတယ်အဲ့ဒါကဘာလဲဆိုတော့တတိဆိုတဲ့စကလုံးတစ်လုံးဖြစ်ပါတယ်အဲ့ဒီတတိဆိုတဲ့စကလုံးကမြတ်စွာဘုရားကဘလူတောင်ဟောထားခဲ့တယ်လေဆိုလို့ရှင်ချမ်းသာအပေါင်းကိုပေးစွမ်းနိုင်တာတတိဖြစ်ပါတယ်တဲ့အဲ့ဒါကြောင့်ကျွန်တော်အခုနှုတ်ခွန်းဆက်တဲ့အခါမှာတတိပဋ္ဌာန်မှာဆိုတဲ့သကလုံးအသုံးနှုံးလေးကိုထည့်သွင်းပြီးတော့နှုတ်ဆက်ခဲ့ပါတယ်လက်ရှိအနေအထားအရဆိုအိန္ဒိယနိုင်ငံအနောက်ပိုင်း New Delhi မြို့လို့ခေါ်တဲ့နေရာမှာမြတ်စွာဘုရားဟာမဟာတတိပဋ္ဌာန်တုတ်ကိုဟောကြားခဲ့တာဖြစ်ပါတယ်အဲ့ဒါကြောင့်အဲ့ဒီအရာရှိတဲ့ပုဂ္ဂိုလ်များကတယောက်နဲ့တယောက်များနှုတ်ဆက်ကြတယ်ဆိုလို့ရှိရင်တဲ့အသင်ဟာဘလို့တတိပဋ္ဌာန်တရားကိုပွားများပါသလဲဆိုပြီးတော့မေးမြန်းကြပါတယ်တဲ့အဲ့ဒီလိုတတိနဲ့နေပြီးတော့အသက်ရှင်နေခြင်းကိုမြတ်သောအသက်ရှင်ခြင်းလို့လည်းမြတ်စွာဘုရားကဟောကြားထားတာရှိပါတယ်အဲ့ဒီလိုတတိလက်လွတ်နေလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဘဝဟာတောကတွေပူပန်မှုတွေစိုးရင်ကြောင်းကြမှုတွေတောက်လျှောက်ဖြစ်လာတာဖြစ်ပါတယ်အဲ့တော့လောကမှာမိဘဒုက္ခတွေတခြားသောကပ်ဘေးတွေအတွက်စိတ်ချရအောင်ကျွန်တော်တို့ insurance ဝယ်လို့ရပါတယ်သို့တော်လည်းပူပင်တောကမရောက်အောင်ဘယ် insurance ကမှမရောက်ပါဘူးအဲ့ဒါကိုကျွန်တော်တို့ကိုယ်တိုင်ပဲရှာဖွေရမှာဖြစ်ပါတယ်အဲ့ဒါကတော့မိမိရဲ့စိတ်ကိုတတိမှာအမြဲတမ်းတည်နေခြင်းဆိုတဲ့တတိပဋ္ဌာန်အကျင့်ကိုပွားများအားထုတ်ခြင်းသာလျှင်အမှန်ကန်ဆုံးတဲ့တကြောင်တည်းသောလမ်းဖြစ်ပါတယ်။လောကီရေးရာမှာတတိထားမယ်ဆိုရင်ကျွန်တော်တို့အတွက်အန္တရာယ်ကင်းမယ်။ကောင်းမွန်စွာနေနိုင်မယ်။ဘုရားပြောခဲ့သလိုအတိုင်းအရှိသိစွာကျွန်တော်တို့နေထိုင်နိုင်ပြီးတော့ကောင်းမွန်တဲ့ smart living wealthy life ကိုရရှိနိုင်မှာဖြစ်ပြီးအဲ့ဒီအပြင်စိတ်နှလုံးငြိမ်းချမ်းသောကကင်းပြီးတော့တစ်ချိန်မှာဒုက္ခခတ်သိမ်းခြုံငိမ်းတဲ့နိဗ္ဗာန်ကိုသွားရမယ်။တကြောင်တဲ့သောလမ်းကလေတတိပဋ္ဌာန်သာဖြစ်တယ်ဆိုတာကိုမျှဝေရင်းနဲ့ကျွန်တော်ရဲ့မျှဝေမှုကိုဏီကုံချုပ်ပါတယ်ကျေးဇူးအထူးတင်ပါတယ်ခင်ဗျာအဲ့တော့ဟိုဆက်စမ်းလာတော့ဒီစီဝေးပညာရှင်တို့လေဒါမှမဟုတ်ကျွန်တော်လည်းဇေဝအတားလေးနဲ့အတိုင်းပြောလိုက်တာပေါ့နော်အခုလဲတတိဆိုတော့ကျွန်တော်တို့ကကျွန်တော်ဒါလေးအမေကိုပြောတဲ့ဟာလေးပေါ့လားအမေကဲဈေးဝယ်ရင်ကွက်ဝယ်လိုက်တယ်သူကဈေးတရားထည့်ပေးတယ်မကောင်းတာထည့်ပေးရင်ယူလားအမမယူဘူးတဲ့အဲ့ဒါဘာရှိလို့လဲဆိုသတိရှိလို့ကျွန်တော်တွေးရင်ကြတော့ဘာတွေတွေးလဲသိလားကောင်းတာမကောင်းတာတွေးတော့ပဲဘာဖြစ်လို့လဲသတိမရှိလို့အဲ့တော့ဒီဟာလေးကဘာကိုပြောချင်လဲသတိရှိရင်မကောင်းတာကိုမယူဘူးကောင်းတာကိုယူတယ်ဒါ practical point of view ကပြောလိုက်တာဒါထင်ရှားတယ်လေဈေးဝယ်ရင်ကောပတ်စံပြရတော့ဂယူဆိုင်ကြည့်နေတယ်လေအဲ့ဘာဘာရှိနေပြလဲသတိရှိနေပြီအဲ့တော့သတိရှိရင်သတိကဘာပဲယူလဲကောင်းတာပဲယူတယ်မကောင်းတာကိုဘယ်တော့မှမယူဘူးအဲ့တော့ကောင်းတာကိုယူရဲဆိုတဲ့ကွာဒီမှာ smart living ဖြစ်တယ်ဒါပေမဲ့ကောင်းတာကိုယူနေတော့ဘာဖြစ်တယ်လောဘဖြစ်တယ်လောဘဖြစ်တယ်အဲ့တော့လောဘဖြစ်လို့ရှိရင်ကျွန်တော်ကဒီဘက်ကနေပေါ့သတိလေးရှိမှာပေါ့နော်အဲ့တော့သတိရှိလို့ရှိရင်သတိကလောကီအတွက်လည်းကောင်းနိုင်ရမယ်သတိရှိရရင်သူကကိလေသာကိုဖယ်နိုင်တယ်သတိကအဲ့တော့သတိရှိတဲ့အတွက် smart living လည်းဖြစ်မယ်သတိရှိတဲ့အတွက်လောဘလည်းမဖြစ်ဘူးဆိုတော့ဒီဟာအဲ့တော့တစ်လုံးနဲ့နှစ်ကောင်ပြစ်လို့ရတာပေါ့နော်အဟုတ်ပါပြီအကျေသူတင်ပါတယ်ကျေသူတင်ပါတယ်ဘုကျုပ်ရဲ့အတိုင်းရှိကိုတတိလေးကောက်အောင်ပြောပြတဲ့အချိန်မှာဆရာကြီးကလည်းဓမ္မမိတ်ဆွေအားလုံးကိုတတိလေးကန့်ရင်ကိလေသာလည်းပယ်နိုင်ပြီးတော့ဈေးဝယ်တဲ့ဥပမာလေးနဲ့ပြသွားတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေရဲ့အားလုံးလက်တွေ့ကျင့်သုံးနိုင်မယ်လို့ကြည့်ပါရရှင်နောက်ထပ်တစ်ဖန် panelist တူဖြစ်တဲ့ညီမလေးချုံမအေးကလေဓမ္မမိတ်ဆွေများကိုဘလို့အကြောင်းအရာလေးများနဲ့ညှောက်ဝေပြီးဆွဲခေါ်မလဲလို့နားထောင်ကြည့်ကြရအောင်ပါနော်ချုံမကိုဖိတ်ခေါ်ပါရရှင်
โอเคจมารู้เยจิตุชินเสียอีเนี่ยตะกว่าจ้าวยောက်ลาจ้ะเดตะมาเมษวยอารมณ์มิงลาปองเนี่ยปี่ส่งจ้ะบาดิရှင်จมาคุณน่ะเสียอุติณทุงอูပြောပြီးတဲ့ခါမှာจมาခေါင်းထဲမှာဘာရောက်လာလဲဆိုတော့မီးလောင်သွားတာစိတ်မကောင်းပါဘူးဒါပေမဲ့เสียလောဘဆွန့်နေအတွက်အောင်အောင်ပြီးအောင်ပြီးလို့အုံးမယ်ဆိုရင်ဖြစ်နိုင်မယ်ဂျမားเนาะเสีย sorry ပါเสียကျမဒီနေ့ဆွေးနွေးရမယ့်ခေါင်းစဉ်လေးကိုစဉ်းစားလိုက်တဲ့အခါကျတော့ကျမဘာစဉ်းစားမိလဲဆိုတော့ဒီကမြမမိတ်ဆွေတွေအားလုံး beach ကိုသွားကျင်ကြရတယ်သွားဘူးကြရတယ်နော် beach ကိုရောက်တဲ့အခါမှာကန်းဆက်ကနေပင်လယ်သမုဒ္ဒရာကြီးကိုလှမ်းကြည့်လိုက်တဲ့အချိန်မှာမျက်စိနဲ့မြင်ရတဲ့ဘလောက်ရှိတာလေးဟာအတတ်ပညာပါဒါပေမဲ့လို့ဒီပင်လယ်တဲကိုစဉ်းကြည့်လိုက်တဲ့အခါမှာပင်လယ်ကြီးရဲ့ခံစားမှုနဲ့ရှိုင်းမှုကျေပြန့်မှုနဲ့ထူးခြားမှုတွေကိုကိုယ်တိုင်ကိုကြခံစားပြီးတော့နားလေသဘောပေါက်သွားတာဟာအတတ်ပညာမ sorry အသိပညာနဲ့တူပါတယ်လို့ကျမစိတ်ထဲမှာနှိုင်းရှင်ကြည့်မိပါတယ်အတတ်ပညာဆိုတာကတော့သင်ယုံနဲ့ရနိုင်ပါတယ်ဒါပေမဲ့လို့အသိပညာဆိုတာကတော့သင်ယုံနဲ့ရနိုင်တဲ့ပညာမဟုတ်ပါဘူးရှင်ဒီကောင်းစင်မှာတင်ထားတယ်လို့ပဲအတတ်ပညာဟာဘဝကောင်းစားကောင်းကောင်းစားနိုင်ပါတယ်ဒါပေမဲ့လို့ 100% တော့မသိကြပါဘူးအသိပညာကတော့ဘဝငြိမ်းချမ်းမယ်ဆိုတာကတော့ that sure ပါပဲ 100% သိကြပါတယ်။နောက်ကကျမတို့ရဲ့မြတ်စွာဘုရားကကျမတို့ကိုဘာလမ်းညွှန်ခဲ့လဲဆိုလို့ရှိရင်ဘယ်ပညာကိုမဆိုသင်လို့ရှိရင်အဆင့်30နဲ့သင်ရမယ်တဲ့မြတ်စွာဘုရားက first step ကဘာလုပ်ရမလဲဆိုရင်ဒီပညာကိုသင်ခြင်းနဲ့ဆိုရင်သင်မှပဲသိမှာပါတဲ့။သင်မှသိတယ်ဆိုတာဘာတွေကိုသိမှာလဲ။ဒီပညာရဲ့နဲ့ပတ်သက်တဲ့principle တွေကိုသိမှဖြစ်ပါတယ်။တနည်းအားဖြင့်တော့တညာသိပေါ့နော်။ second step သိလာတဲ့ဒီ principle တွေကိုသုံးပြီးတော့ကျမတို့ကဘာလုပ်မှလဲဆိုရင် practice လုပ်ရမှာဖြစ်ပါတယ်။ဒါဟာရှင်းပေးတာပါ။အဲ့ဒါဆိုရင်သိတဲ့ဟာတွေနဲ့ဘာလုပ်ရမလဲဆိုရင်ရှင်းတာပါ။သိမှရှင်းဆိုတဲ့ဝิญဉ္ဇီကိုပြောချင်တာပါရှင်။ third step နောက်ဆုံးမှာဆရာမြတ်စွာဘုရားကပြောလဲဆိုရင်ရှင်းမှရတယ်ဆိုတာဒီကို experience တွေလုပ်တယ် practice တွေလုပ်လို့ experience တွေများလာပြီဆိုလို့ရှင်ကျမတို့ကဒီပညာနဲ့ပတ်သက်တဲ့အကိုကိုတိုင်းကိုကြထိုးထွင်းပြီးသိနိုင်တဲ့ penetration ဆိုတဲ့အဆင့်ကိုရောက်သွားမှသာလျှင်ပညာရှင်အဆင့်တနည်းအားဖြင့်တော့အသိပညာအဆင့်ကိုရောက်သွားမှလို့ကျမကမြတ်စွာဘုရားရဲ့တရားလေးကိုမျှဝေတာပါမြတ်စွာဘုရားကတော့တညာသိဝิญဉ္ဇသိပညာသိပေါ့နော်အဲ့ဒါကိုကျမတို့ဆရာကြီးကတော့ဘယ်လိုသင်ခဲ့လဲဆိုရင် principle practice penetration ဆိုပြီးတော့ပြီးသုံးလုံးနဲ့သင်ပေးတယ်လို့တာသုံးလုံးနဲ့လေဆရာကြီးကထပ်ရှင်းပေးတယ်ရှင်တဘာဝရဲ့သဘောတရားကိုသဘောပေါက်ရမယ်ဆိုပြီးတာသုံးလုံးနဲ့ထပ်ပြီးတော့သင်တော့ဆရာကြီးကဒီဇိုင်းအမျိုးမျိုးနဲ့ကျမတို့ကိုသင်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါကျမတို့ဟာသိပ္ပံပညာကတဘာဝကိုချင့်ကပ်တယ်ဒီလိုပါပဲဘလို့ချင့်ကပ်ပြလဲသိပ္ပံပညာဥမာရေမှာဆိုရင် hydrogen atom နှလုံးနဲ့ oxygen atom တစ်လုံးပေါင်းထားတယ်လို့သူကရုပ်ကိုခွဲစိတ်ပြီးတော့ပြတယ်အဲ့မေကျမတို့မြတ်စွာဘုရားကြတော့ရေမှာအထကလတ်၈ခုရုပ်၈ခုပါတယ်ဆိုပြီးတော့ပို့ပြီးတော့အောင်အသေးစိတ်ခွဲခြားစိတ်ဖြာပြခဲ့ပါတယ်ဒီဟာတွေကမတိတတ်တဲ့ရုပ်တွေဒီလိုရေမှာအထကလတ်၈ခုရှိတာကိုသိတယ်ဆိုတာကနံနေဆိုပြီးတော့မြတ်စွာဘုရားရုပ်နဲ့နံကိုပို့ပြီးတော့တောင်အသေးစိတ်သင်ကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျမအတတ်ပညာအကြောင်းပြောချင်တယ်အတတ်ပညာတွေကျမတို့တက်ပြီဆိုပါတော့တက်ပေမဲ့လို့လေလောဘနဲ့အလုအယက်စီးပွားရှာနေမယ်ဆိုလို့ရှင်နော်လောဘနဲ့လူကယက်ခါနဲ့လောဘတကြီးစီးပွားရှာနေမယ်ဆိုရင်လာတချောင်းငင်လူပဲဖြစ်မှာပါရှင်လူမဖြစ်ပါဘူးအဲ့ဒါဟာ smart living မဖြစ်တာကိုပြောချင်တာပါပဲတခါကိုရှာထားတဲ့စီးပွားဥစ္စာတွေနဲ့မလှုပ်တလေတာမကုံအာယုံနေမှာလောဘနဲ့လူနေပြန်ရင်လေလာတချောင်းငင်ဝတ်စာနှလုံးပေါက်လူဆိုတာပဲဖြစ်မယ်ပဲဖြစ်မှာပါလူမဖြစ်နိုင်ပါဘူးအဲ့ဒါဟာ smart living မဖြစ်နိုင်တာပါပဲနောက်အသိပညာကိုပြောရမယ်ဆိုရင်မြတ်စွာဘုရားကကျမတို့တွေတတဝါတွေရဲ့အကျိုးကိုရှေ့ရှုပြီးတော့အများကြီးသင်ပေးခဲ့တယ်ဘာတွေကနေတော့သင်ခဲ့တယ်လေဆိုရင်ဓမ္မခန္ဓာပေါင်း 14,000 တောင်ရှိပါတယ်မြတ်စွာဘုရားသင်ပေးခဲ့တာပြောရမယ်ဆိုရင်အနိမ့်ဆုံးဟလား38ပြားမင်္ဂလာကနေပြီးတော့ဒီခါလေအဘိဓမ္မာပညာအထိကိုအစင့်စင့်သင်ပေးခဲ့တာဖြစ်ပါတယ်ဒါဟာလောကီပညာပဲရှိပါသေးတယ်အဲ့ဒီလောကီပညာကိုမှကျမတို့ကသိထားတဲ့အတိလေးတွေဒီ principle တွေကိုမှခန္ဓာနဲ့ရင်းပြီးတော့ကျမတို့ practice လုပ်မယ် practice လုပ်တာတွေများလာတဲ့အခါမှာ experience တွေများလာမှခန္ဓာနဲ့ကိုယ်တွေ့သဘောပေါက်ထိုးထွင်းသိသွားပြီးဆိုတဲ့ penetration အဆင့်ရောက်သွားမှကျမတို့ဟာအတိပညာရှင်တနည်းအားဖြင့်အတိပညာကို
Yashi Dwama, Pipare, Lupiojamare, not to catch a maruria. Yes, Wapia, Palu Kane, so in. Nabatila, the Taman Luria, a name so a name, Sikantama Pigera, Nabatila, any Nabatila, Sura, Lova, Song Kaine, Pinya yet a Puba, Vishin. Below Song Kaine, tomorrow Lurio Matayabu, that is Ra, Lova Dodao, Song, Lova Dodane Tata. Lurio Matayabu, Lova Dodao, Song Kaina. Tumia Osao Makua Usurale. Loba dodao, son kaina. Now be rotumia in yao, mepia mausrale, loba, son kainawe. A yet these are matausa busrale, loba, son kaina, linya mapio ausrale, loba, son kaina. Ero tamarodia, papilezo, a tapinashin, pinny begay, doe, duria papinilezo, mohao, a yinkan, loba, uzi biro, toda neve ding habati lao, chupa nijara pete. Ero tamarua, peluma eriluria, smart living, mepinai mau. Ero. Yes, up here, Jaro. A deep in yari, thin be day. A deep in yari, thin be the come out tomorrow. Yashi lari, a deep in yari. Loba, so amari. Loba, so madali, Marua, a deep in ya shim pima. I mean, quare. Belu guadalis, a deep in ya, pipo ya, Jaro, Belu loba, so ma. Loba, so ari, a jang with dee. A jang jamu, yashi me, a jole, nale, the bo, pau piro. Nyane, son up, chitwabari. Nyane, son up, chitta jow. A deep in ya, shinha. Loba go. Lusone, so the Loba sonne, Kutu, and yon to Lulu Line, Loba sonne, chitted, but up. Tugama, smart living, Lan Chang in Lusura, Sissi, Pitwama, preparation. Now the Kajama, now so Biotina, Valet solution. Tomorrow, yes, see ye, chin, a jowin, a valet, so in Loba, Babe. The root of suffering is attachment, Ubiore. See ye, chin, a jowa, Loba. Ero, a tipinya, Nema, than in Tomorrow, Bahu sonai, Malay, so in Loba, who sonai me. Loba, Soma, darling, the Maruba Pianai Malesoin, say ye, Ning Chamu, Janima. Ero, Niami Pianbio Mesoin, say Ning Chamu, Yabu Soin, the Maruba, Shia Malesoin, a deep dinya, Shiame, the ma a deep, Shiabame. Ero, a deep chanda ma, a ne chanda ma pipare, a deep chanda ma, a ne chanda ma pitalo. Wise thinking, Chima, darling, smart living, Chennai Mare, Lutmaga, Suni de Malaysia, Anong Jesu de Mare. Imale chumaga, the mammy swim yao, loba sumo, doing my. I sent a chin queen yagay in, say ah, get up you sutade, loba sumo, doing my sole, sauli wule, lila bahalo, take to me, nyata shitabi, take to me, and it's on your own attendee, oh man. Canaliva, not the cook. Jama break the cook. Oh, tie it, the ya, the mam ya, the nibio in, hold up in ya, yan never. Tomorrow, Logi, or it, a tap in yarn. Tomorrow, someone will leave Chita, a cake out. Someone will cheat out, cut it. You will wait a cake, you. Joe Labo, someone choose again. Am I for what again? Lum young name with the jarro. Tomorrow, a simma, the kid choose again. See the Lulu, Matidlu, Sibian Yanep Yoin. See Bamalay, immune to Bobby, who runs food of Bobby. A robo, Yogi do. ก็กวนๆเนี่ยอ๋อเสียไปเด้จม่าเย็นเนี่ยอดีตเด้อุบมาลีเนี่ยเว้ยโลภะสมบุรู้ยินบ่โลภะสมบ่โดดเกซ่นနိုင်ปีลาสุดาลีโอตะเฉ็ดลีจม่ารู้อลุปิゅเด้กุตุปิゅดาลีเนี่ยเว้ยกุกุโกเมกุนลีเนี่ยเว้ยแม่ชิงเปลี่ยนลงจิอ่ะเนาะจม่ารู้ชวยเนซาเนี่ยช่าดาเด้งวยดิโอบ่ๆจม่ารู้โลภะสมบุรู้ยินบ่โลภะสมบ่โดดเกซ่นနိုင်ปีลาสุดาลีโอตะเฉ็ดลีจม่ารู้อลุปิゅเด้กุตุปิゅดาลีเนี่ยเว้ยกุกุโกเมก
mah, kudo le piyo, balu na lungtu naik. Ngah, kudo. Dasu ni cemaru bahaya mu nol le. Loba sumbo luyen le, loba u jangi kau le. Ada le tuku, tapi piyo si cemar le. Nau tuku, cemazi mah, hati le nau tuku ga. Cemaru taman piyo nol, tatalu saji mu saji, payam mau gebe. Tapi me tatalu sain nol, tadi awu tanare subi, nyata. Bawa nani ni cipta jad, apa dah lah sih? Jemaru lele, elu berkhayu ke jad? Tapi macam siapa tu dia cinta mah? Jemaru apa? Tanah ini demi, lebih mimi, yang ini demi, jura, lu dah bawa. Tapi jemaru dekat, loka ye lu mian mujaru, yang ini mian mui. Kudo mah, cangcau lain, kan kudo ni mian kudo bano, kan kudo apa? Siapa katingu, tetazire, mian kudo apa? Siapa katingu, niye. Elu jemaru. Tetapi lu sahaja kah ma, tetapi wadiu tanah ini betah ini, ni dah bawa nasura,
Tamadi, the Niyabi Boy. Bawana, Kudo Lau Eshide. Can Kudo Lau Eshide. Jamarua, no longer car button lamp. The Dawari, a bow, sergeant de Loba Lu, son like the Elu. No lonely the chair, let the lady babe. No longer than a little chip, young like the Nevi, eh? A bow, sergeant and Loba of Palo like it. Son like this, Jamaru, you like the Kudo, can Kudo Mahobene, Papi Bale, Yankudo. Edilu, Nyanjiao, say I got Lanyon get it, Vejao, Jesus Giare, Jamaru, Loba, the case, son now, Abionemia. ตีอยู่เนี่ยเมียตีอยู่เนี่ยเมียจมารู้ยูดาสอเปียงงานนี่เราสั่นไปบีตาตนาปิ๊กไปบัวเลยตีตะลุลุไม่ตีตะลุบาเวอะเชิงเลยสุตีตะลุไม่ตีตะลุบาเวอะคู่มาตะฉะฉินตะฉะฉินเสียเสียอารมณ์ก้าวมาดิเสียเสียอารมณ์เนี่ยเฉิงกันอยู่บีเสียเนี่ยปอลิชตีนิ้วคันนี่จิ้มဖြစ်ပါดิเสียดิอารมณ์เนี่ยเจซูจีบาดิだใบแม้อะคู่โลกกกกกกทับติบ่จมารู้เยจีดา ဘလောက်တိချင်ရမလဲဟဲ့ဘေနော်ဟဲ့ဘေဆိုတာလိကျင့်လိကျင့်နော်ရုတက်ဂရောင်ဒက်အမြင့်တွယ်တဲ့အထိတနည်းပြောရင်လူသားနေပညာမနေတဲ့အထိပါဠိလိုပြောရင်ဝတိဘောမိမိလိုချင်တဲ့ဆန္ဒအတိုင်းဖြစ်တဲ့အထိအရက်စကားလိုပြောရင်ခောက်ယိုကျိုးတဲ့အထိဗုဒ္ဓရဲ့ပညာဗုဒ္ဓရဲ့အသိများကိုသိရုံနဲ့မရပဲကျင့်ကြပါနော်တကယ်ကို จิ้มอยู่တော့တကယ်ကိုလူမြောက်နိုင်ပြီလောဘဆွန့်နိုင်ပြီလောဘဆင်းရဲခတ်သိမ်းငြိမ့်နေမိဘကိုညံ့မှောက်ပြုနိုင်ကြပါစေဆရာထပ်ဖြေပါမယ်အဲဟိုခက်ကြီးပါပါဒါလေးနည်းနည်းလေးအကျဉ်းလေးပါကျွန်တော်တို့ကအကျူကေးရှင်းနဲ့ဝစ်စတန်လေးပေါ့နော်အကျူကေးရှင်းဆိုတာကတီချင်းလန်နင်းပရိုဆက်ကိုအကျူကေးရှင်းလို့ခေါ်တယ်ကျွန်တော်တို့သင်ယူတယ်တမ်းမြောက်တယ်ပေါ့နော်သင်လန်နင်းလုပ်တယ်သင်ပေးတ
ဝင်နေတယ် teaching နဲ့ learning လောက်သွားတာအဲကျွန်တော်တို့အသိပညာပိုင်းကသူက penetration ဆိုတဲ့ထိုးထွင်းသူကဖောက်မြင်သွားတာသူကဒီအဲ့တော့ကျွန်တော်ကအဲသူပြောတယ်ပေါ့နော်တင်ရမယ် teaching ရှိရမယ် learning ရှိရမယ်နောက်ဒီအသိပညာပိုင်းကျသူက penetration လို့ခေါ်တယ်ဖောက်ထွင်းမြင်သွားတာဖောက်ထွင်းမြင်သွားတာပေါ့နော်အဲ့တော့အသိပညာပိုင်းကသူက leading role မှာရှိမယ်အမှ nuclear power ရတယ်ဒါကိုဘယ်လိုသုံးမလဲဆိုတာအသိပညာလို့တယ်ဟုတ်ပါတော့ခုနကကြက်လက်ပြောသွားတယ်တယ်လီဖုန်းနေလုပ်တယ်ဘလို့အသိပညာပေါ့နော်ဟုတ်ပါပြီအဲ့တော့ teaching ဒီ education နဲ့ wisdom နဲ့ပေါ့နော်အသိပညာက wisdom နဲ့ပိုးဆိုင်တယ်အဲဒီ edu နှစ်ခုလုံးလိုတယ်ကျွန်တော်တို့ကအဲ education ကတော့လောကအတွက်လိုတယ်ကျွန်တော်ကဒီ teaching learning လိုရပေါ့နော်အဲ့ဒါတွေကိုပြီးပြီးပြင်ပြင်ကျွန်တော်တို့ရဲ့တငယ်ချင်းစာရေးဆရာမကြီးကနေပြီး selection ပြမှာဖြစ်ပါတယ်ဆရာကမျက်နှာလိုက်ပါတယ်လို့မော်ရီတာရန်ခေါ်ဆရာမလို့အချစ်တဲ့တငယ်ချင်းလေးကိုသူကပဲကြိုးဆိုလိုက်ပါတယ်။ဟုတ်ပါဘူး။အားလုံးကိုမိသားစုနွေ့နွေ့ထွေးထွေးပြောစေချင်လို့ပါနော်။မော်ရီတာမော်နီတာလို့ပါပြောတာနည်းနည်းများတော့မော်ရီတာမော်ရီတာအဲ့တော့မော်ရီတာပနာလို့ပါ။အဲ့တော့မတ်ကျူပြောရင်လည်းဆရာပဲပြန်ချုပ်ပါတော့မယ်ရှင်။အဲ့ဒါပို့ကောင်းပါတယ်။အဲအားလုံးမင်္ဂလာပါရှင်။ကျမကတော့ဒီမှာဟိုဆရာကိုတင်ထွန်းကပြောတယ်သူကအသက်ငယ်ဆုံးနဲ့အဲကျမကတော့အသက်ကြီးဆုံးတော့မဟုတ်ဘူးပေါ့ဒါပေမဲ့လေဝါအနေနဲ့ဆိုရင်တော့အမှုဆုံးလို့ဝန်ခံပါရစေကျမဓမ္မလန်ဝိပဿနာအဖွဲ့ကိုအယုတ်ကနှူနေလို့ယုတ်ကလည်းနှူမှာပေါ့ဇမင်းတရားဆိုးထားတော့တော့ဝါနှူရဲ့ညီမလေးပါအဲကျမကဝါအမှုဆုံးဖြစ်ပါတယ်အဲ့ဒီတော့ကျမကဟိုဆရာတို့လေးယောက်ဆွေးနွေးသွားတာလေးတွေကြားပြီးတဲ့နောက်မှာကျမကောင်းထဲမှာချက်ချင်းဝင်လာတာတချင်းတပုတ်ရဲ့ခေါင်းစဉ်ရှင့်တချင်းတပုတ်ရဲ့ခေါင်းစဉ်စောစောလည်းဟိုမဆန်းဆန်းပြောလိုက်တယ်မလားတိတလူလူမတိတလူလူပါပဲဆိုကျမတို့ကစိုင်းတီဆန်ကိုအင်မတန်ချစ်ခဲ့ကြတာဟုတ်စိုင်းတီဆန်ရဲ့တချင်းတွေသဘောကျခဲ့တာဆိုကျမတို့အမြဲအလွတ်ရနေတဲ့တချင်းရှိတယ်အဲ့တချင်းအခုသတိရသွားတာတော်ချိန်မှမတော်တတ်ခဲ့သူမို့တဲ့ကျမသိသိသဘောကျတယ်လွန်ခဲ့တဲ့၄-၅နှစ်ကတည်းကကျမရဲ့အလုပ်တွေနဲ့ကျမရဲ့အချိန်တွေနဲ့ကိုကန့်သက်ပြီးတော့လုပ်ရတဲ့အချိန်မျိုးမှာဟိုတရားဓမ္မဆိုတာဝေးစွာကျမအိမ်ရဲ့မိသားစုကိုတောင်ကျမအချိန်မပေးနိုင်မဲနဲ့သွားလုံးလုံးကလေးလို့ပေါ့နော်ဟိုပြေးလိုက်လွားလိုက်နဲ့မနေ့ကဆိုရင်ဆရာတို့ကမန္တလေးလေစိတ်ကနေပြီးတော့ထွက်ခံပြီးကျမကလေရင်ပေါ်မှာမန္တလေးလေစိတ်ကိုအစင်းအဲ့ဒါကိုအလုံးကရှေးရလဲဟာဟိုမှာမကျူးမကျူးဆိုဆရာလဲကျမကိုမျက်လုံးကြီးပြူးပြီးဘာလို့ဆိုမနေ့ကလေမနေ့ကမနေ့ကမှမန္တလေးကိုဆင်းတာဆိုတော့သူတို့စိတ်ထဲမှာဒီကနေ့ကိုကျမမေ့နေတယ်လို့ထင်မှာပေါ့နော်တကယ်တော့မမေ့ပါဘူး
မမေဟူကျမမှာဒီဒီဒီဟိုလွန်းထိုးပြီးပြေးရမယ်အချိန်အချိန်စရာရှိပြီးသားညနေလေရင်နောက်အကြဆုံးလေရင်နဲ့ပေါ့နော်ပြန်ပြေးလာပါတယ်အဲ့တော့အဲ့ဒီအချိန်လေးကိုကျမအမြဲတမ်းအခု 4-5 နှစ်လောက်ကြုံတဲ့အခါမှာကိုအမြဲတမ်းသတိပေးနေတဲ့သက္ကလုံကတော်ချိန်မှာတော်တတ်ဖို့ပါတော်ချိန်မှာတော်တတ်ဖို့တကယ်တော့ကျမတို့မတော်တတ်ဘူးအခုဆိုရင်ကျမနားဖို့တင့်ပြီလို့ကျမတွေးတဲ့အချိန်မှာကျမမတော်နိုင်သေးဘူးဟိုအာနာမှုရရှိမယ်ဂယုနာတက်မှုရရှိမယ်ပေါ့နော်အဲ့တော့ကျမတို့ရဲ့နေ့စဉ်ဘဝထဲမှာလဲကျမကအဲ့ဒီအားလေးကိုပဲနှလုံးသွင်းတယ်တော်ချိန်မှာတော်တင့်ပြီပေါ့ဒါပေမဲ့လက်တွေ့ကမရသေးဘူးကျမလွန်ခဲ့တဲ့15နှစ်လောက်တုန်းကဝိတ္ထုတပုတ်ရေးခဲ့ပူပါတယ်ခေါင်းစဉ်ကရွက်လေများလို့ခေါ်ပါတယ်အဲ့ဒီရွက်လေများကိုကျမရေးတဲ့အချိန်မှာကျမဒီကျမရဲ့ဘဝအတွက်ခရီးဆုံးကိုမြင်တဲ့အခါမှာအဲ့ဒီခရီးဆုံးရဲ့နောက်ဘက်မှာဘာရှိမှလဲလို့ကျမမရေရမသေးကြဘူးကျမကလူတွေကိုကျမတငယ်ချင်းတွေရောနောက်အလုံးပြည်သူလူထုတွေရောပေါ့နော်ရွက်လေလေးတွေနဲ့ပင်လယ်ပြင်မှာခရီးဆက်နေတဲ့လူတွေအဖြစ်ကျမမြင်ပါတယ်မြင်ပြီးကျမကိုယ်တိုင်ကလည်းရွက်လေတစ်စင်းပေါ်မှာကျမရောက်နေပြီခရီးဆုံးပန်းတိုင်ကိုသွားနေကြတယ်ကိုကခရီးဆုံးပန်းတိုင်လို့ထင်တော့တနေရစီပေါ့နော်မြည်ပြန်တဲ့စခန်းတစ်ခုဟုတ်ချင်မှဟုတ်မယ်အဲ့လိုသွားနေရင်ကနေပြီးတော့ဘေးလူတွေမှာတစ်ခါတစ်ခါတချို့ဆင်ကြောက်ဆောင်နဲ့တိုက်ပြီးတော့ကိုမျက်စိရှိမှရင်ပြိုလဲသွားပြီတချို့ကျတော့လေပြင်းမုန်တိုင်းထဲမှာကိုကကံကောင်းစွာနဲ့ကိုတငယ်ချင်းတွေဆိုရင်တချို့ဆိုရင်အသက်36နှစ်နဲ့ကွယ်လွန်သွားတဲ့သူရှိတယ်တချို့ဆိုရင်50ကျော်မှကွယ်လွန်သွားတဲ့သူရှိတယ်အဲ့ဒီလူတွေနဲ့နောက်တချို့ကျတော့မြုပ်ပြီးတဲ့နောက်ပြန်ထလာတယ်ယောဂဗေယအရာပေါ့နော်ဒီမကောင်းတာတွေဖြစ်နေတယ်ကိုကဒီထက်ထက်မှသွားနေတော့မယ်လို့ကျမကမြင်တယ်မြင်တဲ့အတွက်ကျမအဲ့ဒါကိုရေးတာပေါ့နော်ရေးရင်ကနေဘာတွေ့လာလဲဆိုတော့ကျမရဲ့လှေမှာကျမအမြဲတမ်းပဲဟိုဒီကော်ရေးရှင်းလုပ်နေတယ်အဲ့ဒါကဘာလဲဆိုတော့ smart living ဖြစ်ဖို့ပေါ့ကျမရဲ့လှေမှာရွက်လေးကိုအဝါရောင်လေးတုပ်လိုက်ချင်တာတို့ပြီးရင်ပန်းအိုးလေးထိုးလိုက်ချင်တာတို့အဲ့လိုနဲ့ဘာမှမဟုတ်တဲ့အပေါ်ယံလေးတွေကိုကျမကဒါတစားဆင်ပြီးတော့တကယ်ရွက်လေခိုင်ခတ်မှုတော့ကျမတစ်ခါမှမသုံးခဲ့ဘူးလို့ကျမတွေးတယ်။နောက်ကျမရဲ့ရွက်လေပေါ်မှာကြည့်လိုက်တဲ့အခါကျအထုပ်အပိုးတွေနဲ့လူကနှစ်လူဆဲဆဲအဲ့ဒီအထုပ်ပိုးတွေကိုကြည့်လိုက်တော့ကျမလိုလို့ဝယ်ထားတဲ့အထုပ်ပိုးကနည်းနည်းလေးရယ်။ဆရာစောစောကပြောလိုက်တယ်လို့ 20% သောပစ္စည်းတွေကိုပဲကိုကသုံးမိပြီးတော့ကျန်တဲ့ 80% ဒီမလိုဘဲနဲ့ဝယ်ထားတာတွေပဲလို့ကျမအဲုံကတွေးမိတယ်။အဲုံကတော့ 20 နဲ့ 80 တွေမသိပါဘူးဆရာ။ဒါပေမဲ့အဲ့ဒါကြည့်လိုက်တဲ့အခါကျတော့အဲ့ဒီလိုချင်လို့ဝယ်တာလေးပေါ့နော်မလိုချင်မဲနဲ့လိုချင်တယ်လို့ထင်လို့အဲ့မှာကျမ needs နဲ့ wants နဲ့ကိုကျမပြန်တွေးပါတယ်လောကကြီးမှာကျမတို့ simplicity နဲ့ရိုးရိုးရှင်းရှင်းလေးနေဖို့ဆိုရင် need လေးကိုတော့ကျမတို့လိုအပ်တာအမှန်ပဲသို့တော့ကျန်တာတွေကကျမတို့လိုအပ်တယ်လို့ထင်ပြီးဝယ်နေတာတွေအကုန်လုံးသိမ်းစီးနေတာတွေအကုန်လုံးသိမ်းပိုက်နေတာတွေအကုန်လုံးက wants တွေကြီးပဲဆိုတာမြင်လာတယ်ခုဆုံးတော့မဲ့သဘောရှိတယ်ရှင့်တော့ပါဆွန့်လွတ်ပါရှင့်ဆွန့်လွတ်ပါဆွန့်လွတ်ပါဒါမဲ့အခုဆွန့်လွတ်ဖို့အခုစာအုပ်ဖတ်အောင်မယ်ဆရာစာအုပ်ဖတ်အောင်မယ်အခုအဲ့ဒီကိုဆက်ပြီးတော့ပြောမှာဆွန့်လွတ်ဖို့ကိုကြည့်လိုက်တဲ့အခါကျအော်အဲ့ဒီထဲထဲမှာလေလိုချင်လို့ဝယ်ထားတာတွေမကဘူးရှင့်ကျမဝမ်းနေဖို့ကောင်းတာကမလိုချင်မဲနဲ့ရလေတဲ့အရာတွေအဲ့ဒါတွေကနောင်တတွေရှင့်အဲ့ဒီနောင်တတွေကိုကျမလွတ်ချပခဲ့ခြင်းနဲ့ငါအဲ့တော့ငါဒီလိုမလုပ်ခဲ့ရင်ကောင်းမှာဆိုတဲ့နောင်တတွေရှိပါတယ်ဘယ်တော့မှပြန်မလုတ်ချင်ဘူးဆိုတဲ့နောင်တတွေငါလုတ်လိုက်မိတာမှားလိုက်တာဆိုရရဲ့မလုတ်လိုက်မိလေချင်းဆိုတဲ့နောင်တတွေအဲ့နောင်တတွေကိုကျမပစ်ချဖို့ကြိုးစားတော့လဲကျမဒီတရားရှင်မဟုတ်တဲ့အတွက်မပစ်နိုင်တော့ကျမရဲ့ရွက်လေပေါ်မှာအဲ့ဒါကြီးကအမိုက်ထုတ်ကြီးတစ်ဖွဲပါလာတယ်ဘလို့ပစ်ချမှာလဲဆိုတာကျမမသိဘူးခီးကြီးကဆုံးတော့မယ်ခီးမဆုံးခင်မှာလဲကျမမုံတိုင်းမိပြီးသေးချင်လဲသေးသွားမယ်ရွက်လေတွေကိုယ့်မျက်စိအောက်မှာဆိုတော့အဲ့မှာကျမစဉ်းစားမိတယ်ကျမအကျွမ်းကျင်ဆုံးအရာဒီစဖတ်ချင်းမှာပဲလောကကြီးမှာကျမမွေးတဲ့အချိန်ကစပြီးတော့အသက်5နှစ်6နှစ်အရွယ်အထိကျမမေကကျမကိုစာဖတ်သင်ပေးတဲ့အချိန်ပေါ့နော်အဲ့ဒီကနေစပြီးအခုချိန်ထိကျမလုတ်ခဲ့တဲ့တသမတ်သေးသောအလုပ်ဒီစာဖတ်ခြင်းမှာပဲအဲ့တော့ကျမကစာဖတ်ခြင်းအဖြစ်မဲ့ကျမလောကီလောကုတ်တရားကိုကျမအခုလိလာသိလာတာပေါ့ဆရာနဲ့တွေ့တော့မှဆရာကျမတို့ကိုသင်ပေးတော့မှကျမတို့ကလက်တွေ့ကြကြကိုသိတာဆိုတော့ကျမကစာဖတ်ခြင်းကို2မျိုးခွဲလိုက်ပါတယ်2မျိုးခွဲတာကျမခွဲတော့မဟုတ်ကျန်တဲ့ဟိုပညာရှင်တွေကလည်းခွဲထားတယ်အဲ့တော့ကျမဒီအတက်ပညာအတွက်ကျမတို့သင်လာခဲ့တာတွေမှန်သမျှသည်စာဖတ်ခြင်းတော့စာဖတ်ခြင်းပဲဒါပေမဲ့အဲ့စာဖတ်ခြင်းသည် unengaged reading လို့ကျမတွက်လိုက်ပါတယ်ဘာကြောင့်လဲဆိုတော့ဒါကိုကျမတို့ကပါဝင်ဆောင်ရွက်ခြင်းမရှိဘူး engaged reading ဆိုတာကတော့ကျမကယတ္တစာပေဖတ်ခြင်းဗုဒ္ဓစာပေဖတ်ခြင်းအဲ့ဒီနှစ်ခုမှမှကျမ engaged reading ကိုတွေ့ပါတယ် engaged reading ဆိုတာဘယ်သူမှကိုယ်ကိုခိုင်းလို့မဟုတ်ဘူး
သူများမခိုင်းမဲနဲ့သူများမညှောမဲနဲ့အခုကျမတို့အတတ်ပညာတွေကကျမဆိုဆရာဝန်ဘဝသင်ခဲ့ရတာပဲဆောင်းဝဲအောင်ဖို့နောက်တနေ့ဆောင်းဝဲဖြေဖို့လူလောကမှာနေဖို့တင့်တယ်ဖို့လူနာတွေကိုကြည့်တဲ့အခါကျလူနာတွေအမအရွယ်မရှိကုနိုင်ဖို့ကျမအဲ့အတတ်ပညာကိုသင်ရတာဆိုတော့ဒီထဲထဲမှာကျမပါဝင်ပတ်သက်နေခြင်းမရှိပါဘူး unengaged reading တကယ်တော့ဘုရားစာပေတွေတရားဓမ္မတွေနောက်ပြီးတော့အနည်းဆုံးပေါ့လေ ဒေါက်တာ အရှင်နန္ဒမလာပြီးဝင်သားရဲ့စာတွေကျမဖတ်တယ်ဆရာဦးစိုးလွင်ရဲ့စာတွေဖတ်တယ်အဲ့ဖတ်တဲ့အချိန်မှာကျမဒီ engaged ဖြစ်သွားပါတယ်ဒီထဲထဲမှာကျမပါဝင်ပတ်သက်တယ်အဲ့လိုပါဝင်ပတ်သက်မှလည်းကျမဒီထဲထဲမှာလက်တွေ့ဆရာဆော့ဆော့ပြောတယ်လက်တွေ့ကြင်ကြံသုံးသပ်မှုအဲ့ဒီဟာကိုရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျမအဲ့ဒီလောဘတွေကိုစွန့်ဖို့နောင်တတွေကိုစွန့်ဖို့ကျမရဲ့ရွက်လေကိုပေါ့ဖို့ပေါ့မှလိုရာခီးရောက်မှာ အဲ့တော့ပေါ့ဖို့ကျမစွန့်ဖို့ကြိုးစားနေပါတယ်ဒါပေမဲ့အခုကျမစွန့်ဖို့ကြိုးစားတဲ့အဆင့်ဒီ reading အဆင့်ပဲရှိပါသေးတယ်အဲ့တော့ reading မှာကျမ 2 မျိုးခွဲတဲ့အတွက်စောစောပြောရဲ့ unengaged reading ကိုတတ်နိုင်တဲ့ညကျမစွန့်လွတ်ထားပါပြီဒါပေမဲ့လေလိုအပ်တဲ့အချိန်မှာစာပေဟောပြောပွဲတို့ဘာလို့မှလိုအပ်လို့အချက်အလက်ကိုတိဖို့ဆိုရင်တော့ကျမဖတ်ရတော့မှာပဲဒါပေမဲ့အခုနောက်ပိုင်းမှာ unengaged ကို စွန့်ပြီးတဲ့နောက် engaged reading ပါဝင်ပတ်သက်တော့ကိုကိုယ်တိုင်ပါဝင်ပတ်သက်ပြီးတော့ကျင့်ကြံအားထုတ်တော့ reading အဲ့ reading ကိုကျမ လုတ်ဖို့စူးစမ်းနေပါတယ်အဲ့ဒါဟာကျမရဲ့စွန့်လွှတ်ခြင်းရဲ့အစပါအဲ့ဒါမှပဲကျမဒီလိုအပ်သောပန်းတိုင်ကိုမက်ကလမ်းစဉ်နဲ့သွားနိုင်မယ်လို့ကျမယူဆလို့အဲ့ဒါကတော့ကျမရဲ့အခုတွေ့ရတဲ့၄-၅နှစ်အတွင်းဆရာနဲ့ဆရာတပည့်အဖြစ်ခံယူရတဲ့အချိန်မှာတွေ့လာတဲ့အသည့်တရားဖြစ်ပါတယ်အဲ့ဒါလေးကိုမျှဝေပေးခြင်းဖြစ်ပါတယ်ရှင် မကျမနည်းနည်းလေးပြောပြစီမကကုအမျိုးသားစာပေစုရတဲ့ချစ်သူချုံလွားဆိုတာလေးမှာမဒီရကန်းပညာတွေကိုမညာကြီးလေ့လာခဲ့တယ်မအဲ့ဒါအတတ်ပညာပေါ့နော်ဒါပေမဲ့မရဲ့အသိနဲ့ပေါင်းဆက်ပြီးတော့မဒီစာအုပ်ကလေးကိုရေးလိုက်တဲ့ခါမှာအမျိုးသားပညာအမျိုးသားစာပေစုဆိုတဲ့စုကလေးကိုမရရှိတာဖြစ်ပါတယ်နောက်တစ်ခါဆရာကျမအမအောက်ဘာနဲ့နှိုင်းကျင်လဲဆိုတော့မဟိုက်ဒရိုဂျင်လေးပေါ့နော်မဟိုက်ဒရိ
ดูท่าดีด้วยง่ายอาจจะชีเดแต่ไม่ชีเดยี่ลิบใช่ไหมบ้างมาคือมาออกซิเจนสูดเสียเนี่ยมาเป่าหนีบ้างเนาะคือสูดคือเป่าบ่มันดูแลเราซาฟานเนี่ยตัวมาเป่ามีบ้างไหมไฮโดรเจนเนี่ยซาฟาเป่าเนาะลูรีวิวิชังตัวเมย์ดีเอ็นเอ็มก็ดูมามาแค่ไหนเนี่ยหาพิษตัวมาโอเคไฮโดรเจนซาฟายพิษตัวเนาะลูรีอาดีเอ็นเอ็มก็ดูมามาดูเจมูเราอามาเราคือเราอามาเย่จะเป็นยังไง อธิปัญญาเลยเสียสุดเลยออกซิเจนลีเนี่ยมาเป้าหน้าบีพิเศษเลยจะมาหาแต่ไม่ใช่เลยยีลีพี่นี่บาบีหรือมาเจ้ามาเจ้าจะมาเลยใช่ไหมเสียมาอยู่ว่าเซลีลีเซลีอธิปัญญาไว้ใส่เซลีพี่ตัวเองแล้วไอ้ยาอธิปัญญาลีเนี่ยเสียที่อเมียหูอเมียหูจีดูอยู่ไหนนะบอกจริงๆแล้วเนาะไอ้เราจีดูเต็มไปเลยจริงๆเลย ย้อนลีลีเนี่ยเบียวได้ปะเนาะย้อนลีสัวย้อนลีสัวไปกันเฉียงเลยปะเนาะจริงๆแล้วจิตตุเดมาร์เนี่ยแกมาแต่สั้นๆแล้วแบบเบียวเลยเอาไปวิไอ้เนาะที่อันนี้กูเปลี่ยนเบียวปะเนาะกูเบียวอะไรดีปะเนาะกูเปลี่ยนตรงตั้งจ้าเมสุลุเชยอันนี้ชุกเลยปะอะไรเสียกูเซียวอ่ะแต่งเสียกูตีปะเนาะแต่งเสียตีสัวจริงๆแล้วบ้านเส้นน้าเส้นน้า อปูเลมเชียวอลูเลมเชียวอปูลุสลุไรนั่นเลยเดไอ้แม่บลูลีมาตัวเด็ดๆเลยสอปูยินล้อบาลูยินโทษะแต่ยิ่งเชี่ยวก็มันตีเดสุราว่าโมหะไม่ใช่หรอกแต่ยิ่งเชี่ยวก็มันไม่ตีวุ้นเสียบาชิกเลยโมหะชิกเลยจริงว่าตีล้อว่าโทษะโมหะลินเนี่ยจริงว่าไม่ใช่เด็ดๆเรื่องของเรื่องเช่นแต่ไปสัญญาดีตีเวเนเลยตีไว้สัญญาไม่ใช่เด็ดบุตีสุราที่พี่ทำมาบุล้อว่าโทษะโมหะ ไอ้โมหะกูแบบอธิปัญญาสุรากะโมหะสุรามติดามติดาโมหะไอ้เราอธิปัญญาสุราว่าโมหะอุเปเรจิญญาจนนี้จิโนอธิปัญญาบาลเลลุเมลิปลุกที่ชามเลยอธิปัญญาบาลเลสุบาบิวบิวงในตัวเองบาบิวว่าไม่มาติดอยู่จิโนละจิโนบิวจะไม่บิวไอ้โจจิ้งแกนี่ตาเข็ดเลยเพราะมันดูอยู่ไอ้อธิปัญญาแบบบิวงในลุงไหลปีตัวเลยไอ้เราบาลเลนตัวมติดาอุเปเร ปัญญาไม่ตีด่าสัวจิโนว่าลงนิสัตเดโมหะกูเปรย์ปัญญากูเบ้อตีปัญญาจิโนเอลุ่มมาเบียวได้บุนุ่มมาจิโนเตียงอาทุเตสันเตียงอาทุดาบาลเลลุ่มไม่ไรเลยโอ้จีจีเจเจบอกเราโยตีนันเนโก
ဖြစ်ပျက်ရှူတာတို့အနိစ္စဒုက္ခအနတ္တရှူတာတို့အဲ့ဒါကြီးကျယ်တယ်တရားအားထုတ်တယ်ဆိုတော့ကြောင်းမြန်လေးစဉ်းစားလိုက်မတရားဖြစ်နေလို့တရားအားထုတ်ရတာဘလို့လွယ်လဲအဲ့ဒါပဲကျွန်တော်တို့ကတိဘလို့မတရားလို့တရားအားထုတ်ရတာတရားပြီးသွားရင်တရားအားထုတ်စရာမလိုဘူးအဲ့ဒါပေမဲ့အတိပညာဘာလဲလို့မင်းလေမသိတာကိုပယ်တာကိုပဲအတိပညာလို့ခေါ်တာအဲ့လိုလေကပ်ပြီးတော့ကျွန်တော်မပြောတတ်ဘူးကျွန်တော်တို့
ဒီမောဟကိုပယ်တဲ့ပညာလေးကမ္ဘာလိုက်ရှာကြည့်ဘုရုပဲသင်ပေးနိုင်တယ်တော့ဗုဒ္ဓပညာပဲသင်ပေးနိုင်တာအဲ့လိုတိုက်ရိုက်ကျွန်တော်တို့ကအဝိဇ္ဇာပယ်တဲ့ပညာမောဟပယ်တဲ့ပညာလိုက်ကြည့်ကမ္ဘာမှာအဲ့လိုတိုက်ရိုက်စကားလုံးကဒီမှာပဲရှိတယ်ဘယ်မှမရှိဘူးကျွန်တော်ပြောပြနေတာဒါပေမဲ့ကျွန်တော်ကအသိပညာလို့ပြောလိုက်ရင်မောဟပယ်တဲ့ပညာအဝိဇ္ဇာပယ်တဲ့ပညာအဲ့လိုမထွ
life tag ကို မရောက် တာ ပြော တာ daily use tag ကို မရောက် ဘူး ကို နေ့ စဉ် ဘဝ တဲ့ ကို ချက် ချက် အဲ့လို apply မလုပ် နိုင် ဘူး အဲ ကျွန်တော် တို့ က ဟို ကြီး ကျယ် နေ တာ ပေါ့ เนาะ လောက စကား နဲ့ ပြော ရင် ကျွန်တော် က ကြီး ကျယ် ကျယ် ကြီး ဖြစ် နေ အဲ့ လို ဖြစ် နေ တာ ကျွန်တော် တို့ က เนาะ ဟို life tag ကို apply မရောက် တာ ပေါ့ เนาะ အဲ့တော့ အသိပညာ ဆို တာ က ဘာ လဲ ဆို တော့ မှတ်တာ ကြီး ကျယ် ကျယ် စဉ်းစား မနေ မသိ တာ ကို ပယ် တဲ့ ပညာ မောဟ ပယ် တဲ့ ပညာ အဝိဇ္ဇာ ပယ် တဲ့ ပညာ မောဟ ဆိုတာ လူ တိုင်း သိ တယ် မောဟ ပယ် တဲ့ ပညာ ကိုဘာနဲ့သွားလဲဆိုတော့ရှူတော့တကူကအတိုင်းရှိကိုသိတယ်အတိုင်းရှိကိုသိတော့အပိုလည်းမရှိနဲ့အလိုလည်းမရှိနဲ့အတိုင်းရှိကိုသိလိုက်တာနဲ့မောဟပယ်တာအတိုင်းရှိကိုမသိတာဘယ်ပါခေါ်တာမောဟအဲ့တော့အတိုင်းရှိကိုသိလိုက်လို့ရှင်အပိုလည်းမရှိတော့ဘူးအလိုလည်းမရှိတော့ဘူးအဲ့တော့အတိုင်းရှိကိုသိတာကမောဟပယ်တာအပိုမရှိတာလောဘပယ်တာအလိုမရှိတာဒေါသပယ်တာလောဘဒေါသမောဟချင်းဘယ်ရောက်သွားအော်ဒါပေမဲ့ဖျားရှိခိုးလာတာလေဒါပေမဲ့နိဗ္ဗာန်ရပါလို့စွတောင်းပေမဲ့လေအဲကျွန်တော်တို့ဒီလိုရှူတော့လေးနဲ့ဟိုလွတ်လွတ်လေးမစဉ်းစားနိုင်ဘူးအဲကျွန်တော်တို့ကခက်နေတာကျွန်တော်ဘဝမှာပေါ့နော်အဲခက်နေတာအဲနော်ဒီလိုလေးပေါ့အဲ့တော့အဲကျွန်တော်နဲ့ပေါ့နော်ဒါကျွန်တော်တငယ်ချင်းလေးဖြစ်တယ်ဆီယမ်မိုင်းလေးဖြစ်တယ်ပေါ့နော်ဆီယမ်မိုင်းဂျူနီယာဘာကွာတော့တော့သူတို့ပလော့လေးတွေလှတယ်ရွက်လေးလေးတွေပဲဘဝကိုတင်စားတာပေါ့နော်ဒါဖီလိုဆော်ဖီခေါ်ပါတယ်ကျွန်တော်ကအဲ့လိုဘဝမှာလူကယူလို့ရတာအဲ့လိုကလူယူလို့ရတယ်အဲဘုရားပြောတာက reality philosophy နဲ့ reality တမန်လူတွေလောကမှာသုံးတာ philosophy နေနဲ့ကျွန်တော်တို့ကသုံးတာ philosophy တော့သဘောတရားလေးတွေကို live ထဲမှာသူကယူလို့ရတယ် reality ကခက်တယ်မယူလို့မရအောင်ခက်တယ်ကျွန်တော်တို့က reality ဆိုရင်တကယ်သဘာဝအရှိတရားတွေကိုရောက်သွားတာအဲ့တော့တော့စမ်းစမ်းလားလေဟိုတခြင်းလေးပေါ့နော်သိသလိုမသိသလိုပါပဲတဲ့ဆရာမကြီးကျူရလဲပါတခြင်းဟာတော်ချင်းမှမတော်တက်ခဲ့လို့တဲ့ဘယ်ကျွန်တော်လဲအဲ့လိုတော့အလျှော့ပေးလို့ဘယ်ဖြစ်မှာကိုထမ်းမှာအဲ့တော့ကျွန်တော်ပြောမဲ့ရှူတော့ကသဘာဝဟာအော်ဒင်းလားပဘလစ်တော့ကဒီလိုသွားမှာကျွန်တော်တို့ကအော်သူကလည်းဒီဆိုင်ကျတယ်ကျွန်တော်လည်းဒီဆိုင်ပေါ့ဒီတော့ဒီရာစုမှာမွေးလာတဲ့ပုံကိုယ်တွေလွှမ်းမိုးမှုအကုန်ခံရတာပေါ့နော်အဲသူကရာမန်လေးမာစုပါပွဲရီရှိဆိုကျွန်တော်ကသွားရတာဒီလိုအဲ့လိုလေပေါ့နော်ဒီလိုတွေဖြတ်တန်းခဲ့တာပါအဲ့တော့အခုကျွန်တော်ကဘယ်ရှူတော့ငါပြောမှာဆိုကျွန်တော်ပြောမှာသဘာဝဟာသဘာဝပါဆိုရရှူတော့ငါပြောသွားမှာဖြစ်ပါတယ်အဲ့ဒီသဘာဝဆိုတာကကျွန်တော်ကဆရာမမတ်ချူလည်းပြောခဲ့ပါပြီဒီအိပ်ပံပညာနဲ့ဒီသဘာဝကိုလေ့လာတော့ဘာဖြစ်သွားတော့အတတ်ပညာဖြစ်သွားတာဥပမာလွတ်လွတ်လေးရဒီလိုမစဉ်းစားလို့အခင်မီးစနီယာမာတို့ဒီရေစီပိုင်းနဲ့ရေပြည့်နာပဲဘလူတိုင်းရေဝင်ချုံရေချန်ကြတာပဲကျွန်တော်လည်းအခုရေပြည့်နေတဲ့ရေဝင်ချုံလေရေချန်ကြတာပဲကျွန်တော်ဘာဖြစ်လဲတော်တော်တော်တာပဲနော်အဲ့ဒါကိုမောဟလို့ခေါ်တာမောဟဆိုဘာမှမသိဘူးဒီတိုင်းပဲလုံနေတာပဲဒါပေမဲ့အခင်မီးလည်းတွေ့သွားရောသူကဒါဖြစ်သွားအာမောဟဖြစ်သွားတယ်ပညာဖြစ်သွားတယ်သူမှကျွန်တော်တို့ကဒီလောဘဒေါသမောဟနဲ့မတွဲတဲ့အဲအာမောဟဖြစ်သွားတယ်အဲ့ဒါမဲ့ပန်းသီးအောက်ကိုကျွေကြနာမယ်မြေပေါ်ကျွေကြတာအကုန်သိတယ်ဒါပေမဲ့နျူတန်ကြီးမှဘာဖြစ်သွားတာအမောဟဖြစ်သွားတယ်ပညာတခုဖြစ်သွားတယ်အဲ့ဒါကိုကျွန်တော်တို့ကအတန်ပညာလို့ခေါ်တယ်ကျွန်တော်တို့ကအဲ့တော့ဒါကအတက်ပညာဒါကလူတိုင်းဟိုအာခီမီးဒီဆိုတော့နျူတန်လို့ပြောနိုင်ချက်ချင်းသဘောပေါက်တယ်အဲ့ဒါကသိပ္ပံပညာပေါ့နော်သဘာဝကိုသိပ္ပံပညာနဲ့လေ့လာတဲ့အခါမှာဘာတွေထွက်လာတာအတက်ပညာတွေထွက်လာတယ်အဲ့တော့မြတ်ဒီနော်ကသဘာဝကိုပဲမြတ်စွာဘုရားလည်းသဘာဝပဲတော်တဲ့ဟိုဒီ6နှစ်တာတော်တဲ့ပဲသွားနေရတာသဘာဝပဲဟုတ်လားအဲ့တော့မြတ်စွာဘုရားသဘာဝကိုဗုဒ္ဓပညာဗုဒ္ဓပညာနဲ့လေ့လာတဲ့ခါကျဘာဖြစ်သွားတာအသိပညာဖြစ်သွားတယ်
จ้าวล่ะทุกข์มั้ยจ้าวล่ะตัวอาตันเต็มมาถั่วตอกตัวอาคิมิริโซนิวแทนก็โอเคแท้ไอ้เนาะไอ้น่ะกะดิโลပြောနိုင်น่ะล่ะပြောတာလေးတော့ဒါလေးပါပဲဒါပေမဲ့ဒီလိုပြောနိုင်အောင်อ่ะဒီလိုလေးစကားထွက်လာအောင်อ่ะကျွန်တော်ကိုယ်တိုင်ခံစားခဲ့ရလို့ပေါ့เนาะဒါလေးကိုပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းဘာမှတည်တာတော့မဟုတ်ဘူးအလင်းကွယ်ရင်အပေါင်ရောက်လာတာပဲလူတိုင်းတည်တာပဲအလင်းကွယ်ပ
အဲ့ဒါမောဟပဲမောဟပဲကျွန်တော်ကအဲ့တော့အလင်းကွယ်အပေါင်းရောက်လာတယ်ကျွန်တော်ကစဉ်းစားတာကဒါအသိပညာပဲဒီအပေါင်းဘ누구ပိုင်လဲဒီလိုစဉ်းစားလိုက်တာเนาะအလင်းကွယ်လို့အပေါင်းရောက်လာတယ်လေဒီအပေါင်းဘ누구ပိုင်လဲကဲအလင်းကွယ်လို့အပေါင်းရောက်လာရင်ဒီအပေါင်းဘ누구ပိုင်လဲဘ누구မှမပိုင်အဲ့လိုသိကြတာပဲเนาะသိကြလားအဲ့လိုသူသိကြလို့ရှင်အဲ့ဒါကနိယာမဖြစ်သွားတာကျွန်တော်တို့ကမိယာမလေးတွေအလင်းကွယ်လို့အမောင်ရောက်လာရင်ဒီအမောင်ဘ누구ပိုင်လဲဘ누구မှမပိုင်အလင်းကွယ်တဲ့အကြောင်းတရားပြည့်စုံရင်အမောင်ဆိုတဲ့သဘောတရားကဘ누구မှ create လုပ်တာလည်းမဟုတ်ဘူးတဏှာနေရောက်လာတာလည်းမဟုတ်ဘူးသူ့သဘောသူဆောင်တဲ့သဘာဝဟာအဲ့လိုကျွန်တော်တို့ကအဲ့တော့အလင်းကွယ်လိုက်တဲ့အမောင်ကသဘာဝသူ့သဘောသူဆောင်ရောက်လာတာဘ누구ပိုင်လဲဘ누구မှမပိုင်ဒါပေမဲ့လေနေပူတဲ့လမ်းလျှောက်ကြီးအရေးကြလိမ့်မယ်ဘ누구ရိတ်လဲဘီဘီအဲ့ဒါကျွန်တော်တို့ကဟိုကောင်ကပညာမဖြစ်ခဲ့ဘူးပညာလုံးမသုံးတတ်ခဲ့ဘူးအဲ့အသိပညာအသိပညာဆိုတာဒါပဲမြတ်စွာဘုရားဒီအသိပညာပိုင်းဆံရီကိုကျွန်တော်လေးလာတဲ့အခါမှာကိုတိုင်တွေ့သွားပြီ penetrate သွားဒါကိုပြောတာကိုတိုင်ဖောက်ထွင်းမြင်သွားတာဒီနေ့စဉ်ဖြစ်နေတဲ့တရားတွေပဲဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုဒီတိုင်းနေတော့မောဟပဲအဲ့တော့ဘာကိုမသိအောင်သဘာဝကိုသဘာဝလို့မသိခဲ့ဘူးအဲ့သဘာဝဆိုတာဘ누구ပိုင်လဲသဘာဝဘ누구ပိုင်လဲအီယာဝရီမြကြီးဘ누구ပိုင်လဲမဟုတ်လေသဘာဝပြောနေရလေရှောက်မထွေးနဲ့ကျွန်တော်တို့အဲ့လိုပြောတတ်ရမယ်ဘာဘ누구ပိုင်ပြောတတ်ရတယ်ဒါကျွန်တော်တို့အားလုံးက training မှာနောက်ကြရကျွန်တော်ဒီလိုမဟုတ်ဘူးပေးတဲ့တရားလေးကို invite လုပ်မှာဖြစ်ပါတယ်ကျွန်တော်မှအစီအစဉ်ရှိတယ်အဲ့တော့ guest တွေကျွန်တော် invite လုပ်အောင်ပါဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ဒီလိုလေးစွဲနေတာပါဒီလိုဖြစ်နေရမှာကျွန်တော်စကားပိုင်းလေးอ่ะဟုတ်လားအဖွဲ့တွေရောပဒီဘက်က participate လုပ်ရလူတွေရောပေါ့နော်အဲ့တော့သဘာဝဆိုတာဘ누구မှမပိုင်ဘူးအဲ့တော့နေဘူးတဲ့လဲလန်းလျှောက်ရောဒါပေမဲ့အရေးကြပြီနဲ့အဲ့အရေးကြဘ누구ထင်လဲငါပိုင်တယ်ထင်တာမင်းလားငါပိုင်တယ်ထင်မှတော့တိမ့်ပိုက်ပြီပေါ့အဲ့တော့ကျွန်တော်တို့မပိုင်တာတွေကိုကျွန်တော်တို့ပိုင်နယ်လို့တိမ့်ပိုက်ထားတဲ့ပြဿနာအရင်းမြစ်ကအဲ့အသိပညာမရှိလို့ပဲအသိပညာအားနေလို့အဲ့ဒါကိုပဲသဘာဝသဘာဝပါဆိုတော့ဗုဒ္ဓကဒါလေးကိုနာမည်လေးတက်လိုက်တယ်အနတ္တတဲ့အတ္တမဟုတ်ဘူးတဲ့နတ်အတ္တအတ္တမဟုတ်ဘူးဗုဒ္ဓရဲ့ဝါဒကြီးအသိပညာတစ်ခုလုံးကိုခြုံကြည့်လိုက်လို့ရှိရင်ဒီအနတ္တပဲအတ္တကိုဖျက်သိမ်းတာဟုတ်လားဒီအတ္တကြောင့်ပြဿနာတွေအလုံးစဉ်းရဲတွေအလုံးဖြစ်ခဲ့ရတယ်တဲ့ဒီအတ္တပြုတ်လိုက်တာနဲ့စဉ်းရဲတွေအလုံးငြိမ်းသွားမယ် root cause ပေါ့နော်ဒီပြဿနာအလုံးရဲ့အရင်အမြင့်ဒါကိုဖောက်ထွင်းပြီးတော့ဗုဒ္ဓပညာနဲ့ရှာဖွေတွေ့ရှိခဲ့တာတကယ်တွေ့တော့လေဒါသိကြတယ်ကျွန်တော်ကနော်ကမ္ဘာမှာငါနဲ့သူနဲ့ကစတာပဲငါမှန်တယ်မင်းကမှားတယ် I'm right you are wrong နဲ့ဒီလိုပဲသွားကြတာပဲပေါ့နော်အဲ့ဒီကနေပေါ့ argument နေလာတာကျွန်တော်က argument သွားတာမဟုတ် discussion သွားတာ panel discussion အဲ့လိုဝိုင်းဝန်းပြီးတော့ဒီအမြင်လေးတွေကိုကျွန်တော်တို့မျှဝေကြမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီသဘာဝတရားကိုပဲမြတ်စွာဘုရားကဗုဒ္ဓပညာနဲ့အတ္တမရှိဘူးဘာမှလောသိမ့်ပိုက်လို့မရဘူးဆိုပြီးတော့ဒါလေးကိုသဘာဝရှုတော့ကနေပြီးတော့မြတ်စွာဘုရားရှင်းလင်းတင်ပြတော့တာဖြစ်ပါတယ်အဲ့ဒါကဘာလဲဆိုအကြောင်းနဲ့အကျိုးအားလုံးအကြောင်းအကျိုးကိုကဲအကြောင်းအကျိုးသာကြားဘူးလားကြားဘူးတယ်အကြောင်းအကျိုးလည်းကြားလဲကြားဘူးတယ်အကြောင်းအကျိုးမသိဘူးလားသိတယ်အကြောင်းကောင်းရင်အကြောင်းမကောင်းရင်အဲ့နေပဲတည်သွားတာပညာမဖြစ်ဘူးလို့ပြောတာအဲ့ဒါကတော့ general logic လူတိုင်းသိတယ်ဘာလို့မစိုးသိတယ်ဒီသဘောတော့ဒါပေမဲ့ကိုယ်အတ္တပြုတ်လောက်တဲ့အထိလောဘပြုတ်လောက်တဲ့အထိကိလေသာငြိမ်းလောက်တဲ့အထိအဲ့အကြောင်းအကျိုးကိုကျွန်တော်တို့ပညာနဲ့မသိခဲ့ဘူးကျွန်တော်တို့ဒီဟာပဲပြောတင်တာအဲ့တော့အဲ့အလေးကိုပညာနဲ့ပြောပြမယ်အကြောင်းအကျိုးသိပုံတင်နေဒါဖျားတင်ပေးလို့သိတယ်အရာရာအလုံးအားရဲမြတ်စွာဘုရား discover ဖြစ်သွားတာအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်ဆိုတာတလောကလုံးကိုမြတ်စွာဘုရားကမလုပ်တာတော့ရှာဖွေခဲ့တာ investigate လုပ်ခဲ့တာအဲ့တော့ discover ဘာဖြစ်တာဘာမှမမြဲဘူးလို့တွေ့သွားတာအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်ကဲကျွန်တော်တို့ကမြဲခြင်းလားမမြဲခြင်းဘူးလား
เมียจินล่ะไม่เมียจินมุล่ะหลีไม่เมียจินล่ะไม่เมียจินมุล่ะเอ๊ะดิเลเลก็บาละไข่เนี่ยเมียจินเนี่ยกูตะกูแลเมียจินเนี่ยสวยไอ้เทมมาบาป้าณีเลยสอโลภะลีป้าณีเลยเออจนเราอ่ะบาหูไม่ติรู้ตะบามาไม่เมียรู้ไม่ติรู้ไม่ติดาโมหะไม่ติรู้โมหะจังเมียจินน่ะก็โลภะไม่เมียรู้สิบาใช่มั้ยโทสะดิโปรดิรู้ลิเซ่นน่ะ โลภะโทสะโมหะอูอ่ะที่ลิงเลียบลูฉိတ်นี่มั้ยเราติชาไม่ติดาก็โมหะดิรู้ฉိတ်น่ะเอ้อมันไม่ติได้โมหะจังเราอ่ะเมียจินเนี่ยบ้ามาไม่เมียรู้ไม่ติดาโมหะบ้ามาไม่เมียรู้ไม่ติได้โมหะจังเมียจินเนี่ยโลภะก็ผิดละอ่ะเอ้อโลภะอ่ะรุกะโมหะเอ้อโทสะบ้าจังผิดละก็อโลเนี่ยไม่ไกลลูกกูโลภะกูโลเนี่ยไกลลาภะกูโลเนี่ยไม่ไกลโทสะที่โลภะบ่มามุติบิ่บ่ผิดละ โดดาဖြစ်တာဒီလင်းလေးကိုကျွန်တော်နားလဲရမယ်အဲ့တော့အဲ့လိုလေးတွေလောဘဒေါသမောဟတာတိတယ်အကြောင်းအကျိုးလည်းတိတယ်ဒါပေမဲ့ကျွန်တော်ပညာရဲ့ချူတောင်တစ်ခုလို့သဘာဝလေးကဘယ်လိုဖြစ်နေလဲဆိုသဘာဝရှူတောင်ကမကြည့်တတ်ဘူးအဲ့တော့မြတ်စွာဘုရားသူ့မြင်ကိုမြင်ရှူတောင်ကကြည့်ခဲ့တာမဟုတ်သူ့မြင်ဆိုရင်တမျိုးဖြစ်မယ်ကိုမြင်ဆိုတမျိုးဖြစ်မယ်ဘယ်ရှူတောင်ကကြည့်တာသဘာဝရှူတောင်က
ောင်းမှာဒီတဘာဝရှုတော့ငါကြည့်လိုက်ကမှာတဘာဝထဲမှာဖြစ်နေရည်လေအကြောင်းနဲ့အကျိုးပဲအဲ့တော့ဒီအကြောင်းအကျိုးလို့လောကမှာအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်ဘယ်အရာလိုက်ကြည့်ကြည့်အခုကျွန်တော်ပြောလိုက်တယ်ကျွန်တော်အတန်နဲ့နားနဲ့တိုက်ရင်ကြားစိတ်လေးပေါ်တယ်အနားနဲ့အတန်နဲ့တိုက်တာကျင်းသွားလဲအဲ့ကြားစိတ်လဲမရှိတော့ဘာမဆိုအလုံးဟာအကြောင်းအကျိုးပဲလို့သူက discover တွေ့ရှိသွားတာအဲ့လိုလဲတွေ့ရှိသွားကိုယ့်လူတိုင်းဘာမှမဖြစ်ဘူးဆိုတာသိသွားတဲ့အတွက်ဒီအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်ဘာဝင်သွားတာပညာဝင်သွားတာအဲ့တော့မှကျွန်တော်ကကိုယ်လူတိုင်းဖြစ်ချင်လားမဖြစ်ချင်ဘူးလားအမလောလောကိုယ်လူတိုင်းဖြစ်ချင်လားဖြစ်ချင်ဘူးလားပြိုချင်လားအိုချင်လားအမဆရာမကြီးကတော့နှုတ်တော့မှာပဲအဲ့တော့ပြောချင်တာကကျွန်တော်ကိုယ်လူတိုင်းဖြစ်ချင်တာကဘာပါနေလဲလောဘပါနေတယ်အမှန်ကကိုယ်လူတိုင်းဘာမှမဖြစ်ဘူးအကြောင်းပြည့်စုံလို့ပဲအကျိုးဖြစ်နေမင်းနီလန်းလေးမေးအဲ့လိုပြုတ်အောင်ဘလို့အကြောင်းနေဖြည့်စုံထားလဲဆိုအဲ့ဒါလေးဝက်ချက်ပဲအဲ့အကြောင်းပြည့်စုံလို့နူးတဲ့အကြောင်းပြည့်စုံလို့နူးတဲ့အကျိုးတွေဖြစ်နေတာဟိုကငယ်ဆုံးဆုံးနဲ့သူကအမှုဆုံးမှလို့ပြောချင်တာပေါ့နော်အဲ့ဟိုဒီဘက်ကနည်းနည်းပြောပြရတာပေါ့ကျွန်တော်တို့ကလည်းဒီလိုပေါ့လိုက်တည်ရပေါ့ကွာဖိတ်တာဆိုတော့ဒါမှနောက်ကလာချင်မှအော်မှန်ပြောတာပါမြောက်ပြောတဲ့ထင်းတော့ဒါမှလို့ဟုတ်လားဒီအကြောင်းအကျိုးလေးကိုပညာရက်သဘာဝရှုထောင့်ကနေပြီးတော့ပညာရက်တစ်ခုလို့ကျွန်တော်တို့နားလည်သွားတာဒါကိုဗုဒ္ဓပညာလို့ခေါ်ပါတယ်ဒီပညာလေးတည်လို့ချင်းတလောကမိမိကိုယ်လည်းဒါပဲမိမိ society လည်းဒါပဲတနိုင်ငံလုံးလည်းဒါပဲတကဘာလုံးလည်းဒါပဲတလောကလုံးဆိုရယ် universe ပေါ့နော်30ဘုံလုံးလည်းဒါပဲလို့တည်သွားတဲ့အသိပညာလေးဟာဘာနဲ့မှကျွန်တော်တို့ဟိုဘုမသင်မပေးနိုင်ဘူးဘုမသင်မပေးနိုင်တဲ့အတွက်မက်ဆွာဖျားကိုကိုးကွယ်ရဟူ၍အခုကမလိုတော့ပြည့်လို့စီးကပ်နေတာပြည့်နေလောဘနဲ့ပဲအလိုပြည့်နေတာပဲဆိုတော့အဲဒီတော့ဒီ concept လေးတွေကိုဟိုရောက်စေချင်တာပါဒီအသိပညာရှုထောင့်လေးတွေညာနေပြောနော်အားလုံးကိုကျေးဇူးတင်ပါတယ်ခဏလေးဆရာကခဏလေးနော်ဆရာကစိုင်းတိဆိုင်တခြင်းကိုဆိုတယ်တဲ့မမကလည်းစိုင်းတိဆိုင်ခြင်းမမကလည်းစိုင်းတိဆိုင်သူကလည်းအဲ့တော့စိုင်းတိဆိုင်တခြင်းလေးကိုဆိုလိုက်ချင်ပါတယ်မရင်ကျမတို့အားလုံးဟာသဘာဝတရားတွေယုံ nant တရားတွေဖြစ်တဲ့ကြောင့်ကျမတို့အားလုံးဒီသဘာဝရဲ့ရင်သွေးငယ်တွေပါလို့ကျမကပြောရင်းနဲ့ညီကုန်းချုပ်ပါတယ်ရှင်ဆရာဒီစကားဝိုင်းရဲ့အနှစ်ချုပ်ကိုအများကြီးပြောသွားပါပြီဒါပေမဲ့အတုတ်ဆုံးလေးဆိုစားကောင်းတာပေါ့နော်အဲ့တော့မူဟန်သွဲသွဲ summarize လုပ်ကြမယ်ပေါ့ဘာကြောင့်မလဲဆိုတော့ကျမက moderator နဲ့ဖွင့်ထားပြီမပိတ်ပဲပြန်လိုက်ရင်ကျမမတို့လို့တန်းလိုက်ဖြစ်တော့မှဆိုလို့ပါအဲ့ဒီမတိုင်ရင်မှအရေးကြီးတဲ့တစ်ချက်လေးကိုလည်းကျမထောက်ပြပါရစေကျမတို့ကိုယ်တိုင်ခံစားခဲ့ပူပါလေဒီမှာကွက်ကွက်ကုန်ကုန်ရှင်းရှင်းလင်းလင်းသိတာအရင်ကောင်းတယ်ဒါမဲ့တရားထိုင်ဆိုတဲ့အထိုင်ခြင်းလေးနင်းနေသလားဆိုပြီးကျမကိုယ်တိုင်ခံစားခဲ့ပူပါလေဒါမဲ့ဆရာရှင်းပြမှအတိတ်ပဲတရားထိုင်ဆိုတဲ့အတိတ်ပဲဓမ္မမိတ်ဆွေအားလုံးကိုသိသွားစေခြင်းလို့ပါတရားထိုင်နေဆိုတာကျမတို့ကြမ်းမြင့်ပဲဖြစ်ဖြစ်ကလေထိုင်နေပဲဖြစ်ဖြစ်ဒါမှမဟုတ်ဣရိယာပုတ်လေးမျိုးနဲ့ပဲဖြစ်ဖြစ်ထိုင်မှတရားထိုင်တာဒါကတော့ဣရိယာပုတ်နဲ့နေပြီးတော့ပြောပါတဲ့အညွှန်းတစ်ခုပါကျမတို့ရှုထောက်မြင်မိပုတ်ပေါ့
အခုဆရာပြောခြင်းနဲ့တရားထိုင်ခြင်းဆိုတာအနှစ်သာရတရားထိုင်တယ်ဆိုတာဟာတရားအတိသို့မဟုတ်အတိတရားများဘူးအသားကြအောင်အနေထိုင်အောင်လုပ်ရင်တရားထိုင်တာပါပဲဓမ္မမိတ်ဆွေတို့ဤဒါကြောင့်မို့အခုဓမ္မလမ်းမှာတရားကဆင်ဆက်မပြတ်အသားကြအောင်အနေကြအောင်ဘဝနဲ့ဆက်ပြီးတရားထိုင်နေကြပါလေလို့အဲ့ဒါလေးတစ်ခုကိုလည်းထောက်ပြပါစီပြီးလို့ရှိရင်ဘုကျုံနဲ့စတာတဲ့အတိုင်းခြေလေးကိုတကယ်သိချင်ကိုတင်တွန်းရဲ့တတိအတိလေးကပ်လိုက်ပေါ့နော်အတိုင်းခြေလေးကိုတတိအတိလေးကပ်ပြီးတဲ့အချိန်မှာမချိုရဲ့လောကဆုံးမသာလိုရင်းမှာအဲ့ဒီလိုလေကျမတို့လုတ်ပြီးချိန်ကြရင်မရက်လိုက်ပါနဲ့အောင်မကျူလေးရလေသူသာနောင်တရချင်ရပါမယ်ဓမ္မမိတ်ဆွေတို့ရေနောင်တမရလိုက်ကြပါနဲ့ပြီးတော့ဆရာကတကယ်ကိုသဘာဝရဲ့သဘောတရားကိုသဘောပေါက်ပြီးတတိအစဉ်ကပ်ပြီးအတိုင်းရှိသိပြီးသာသမီတပည့်မိတ်ဆွေများအားလုံးကိုလူသားများအားလုံးကိုနောင်နောက်မရပဲတကယ်ကိုလောဘဆွနိုင်မှုအတွက်ဒီနေ့ဟောတဲ့ခေါင်းစဉ်အတတ်ပညာကိုအသုံးချတတ်တဲ့အသိပညာလေးနဲ့ပြည့်စုံမှသာလျှင်ကျမတို့ဒီမိမိရဲ့အကျိုးလောကရဲ့အကျိုးကိုချမ်းမြေ့စွာနဲ့ဆောင်ရွက်နိုင်မယ်ဖြစ်တဲ့အတွက်ကြောင့်အားလုံးငြိမ်းချမ်းစွာနဲ့ငြိမ်းချမ်းသာရသောနေမည်နော်အဲ့ဒီချစ်သူတို့နေမည်နဲ့နော်အားလုံးတတဝါအားလုံးမဟာမေတ္တာမဟာကရုဏာထားခဲ့တဲ့ဗုဒ္ဓရဲ့သာသမီများပိသားစွာနဲ့ကျမတို့အားလုံးအတွက်ဝိုင်းဝန်းကြိုးစားပေးကြပါစို့လို့ပြောကြရင်ဒီဓမ္မစကားဝိုင်းရဲ့ပထမပိုင်းကိုခဏရပ်တန့်လိုက်ပါတယ်ဤကုန်မချုပ်ပါဓမ္မစကားဝိုင်းကိုဝိုင်းဝန်းဆွေးနွေးပေးပါတော့ဆရာကြီးနှင့်ဆရာဆရာမအလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ယနေ့အခမ်းအနားဖြစ်မြောက်ရေးအတွက်ဝိုင်းဝန်းပံ့ပိုးပေးကြတော့အလှရှင်များမှာနနခင်ဟာရဒါနအလှရှင်ဖြစ်ဘုံမှုချုပ်စင်ယောအငိမ့်စာဒေါက်တာဒေါခင်တီရိမိသားစုမှလှူဒန်းပါတယ်ရှင်။တောက်ရည်တန့်အလှရှင်ကတော့ဦးချစ်စိုးဒေါက်တာဒေါဆန်းဆန်းရွှေမိသားစုမှလှူဒန်းပါတယ်။ဒီပရိတ်အတွက်ကော်ဖီအလှရှင်ကတော့ဘုံမူတော်မြင့်ဤအငိမ့်စာမိသားစုမှလှူဒန်းပါတယ်ရှင်။အခမ်းအနားအပြည့်စင်အလှရှင်ကတော့ဘုံမူချုပ်စင်ရောအငိမ့်စာဒေါက်တာဒေါခင်တိတိမိသားစုမှလှူဒန်းပါတယ်ရှင်။ပန်းအလှစီစင်အလှရှင်ကတော့ဘုံမူတော်မြင့်ဤအငိမ့်စာဥကျင်လင်းဒေါခင်ပြုံးစင်မိသားစုမှလှူဒန်းပါတယ်ရှင်။သာဓုသာဓုသာဓုအစည်းအဝေးလေးရဓမ္မလန်းစကားဝိုင်းပထမပိုင်းခိတ္တယန္နာမီဖြစ်ပါတယ်ရှင်ခိတ္တယန္နာနေခြင်းအတွင်းမှာဓမ္မလန်းစကားဝိုင်းနဲ့ပတ်သက်၍ဆွေးနွေးခြင်းအကြံပေးခြင်းနှင့်မေးမြန်းလိုသည်များရှိပါကဖြန့်ဝေထားသောစာရွက်များတွင်ရေးသားခြင်းသို့မဟုတ်ကိုယ်တိုင်နှုတ်ဖြင့်ပြောကြားခြင်းများဖြင့်ဝိုင်းနှင်းဆွေးနွေးအကြံပြုနိုင်ပါတယ်ရှင်ခိတ္တယန္နာခြင်းတွင်ဆုံးစားဆောင်တွင်ကော်ဖီမုတ်များသုံးဆောင်နိုင်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။